Hallelujah. Piyashin pyure amu ha amara ma an o sia kaun da amu phit par. Hallelujah. Hallelujah. Oh hallelujah lo rabaka shikara la rama sikara la rama lo rebi ki shakara la rama sia. Hiraba lo rebi ki shikara la rama lo rebi sende rebi ki shikara la rama. Hiraba lo rebi ki shikara la rama lo rabaka sikara la rama lo rebi ki shikara la rama mama. Indara valori bi sandara valori bi keshakara valori bi keshandara valori bi kesha hilara maluri bi sendiri bi keshakala raba. Amen, amen, amen. Hallelujah. Thank you, Jesus. Hallelujah. Oh, piyashin koro ko Jesus tine. Koro piuda mu uta koro ko Jesus tine. Koro nama ada tai bongchi basi. Koro dalen chimete. Koro dalen kaungete. ကျွန်တော်အလေးမှာတူပါရှိတော်ကြောင့်ယေရှုတင်တဲ့အဖနာမတော်ဘုံကြီးပါစေ။ဒီမှာရောက်ရှိတဲ့သူတယောက်ချင်းကိုဖျားရှင်ရဲ့ကောင်းကြီးပေးနေပြီဖြစ်တော်ကြောင့်ယေရှုတင်တဲ့အချင်းနဲ့မပြောင်းစေဘဲနဲ့ဖျားရှင်ရဲ့ခုပင်လင်ဖျားရှင်ရဲ့လက်တော်ဆန်တန်းနဲ့ကောင်းကြီးပေးနေပြီဖြစ်တော်ကြောင့်ယေရှုတင်တဲ့အဖနာမတော်ဘုံကြီးပါစေ။အဖဒါနှုတ်ရှာပါစတ်ခရစ်ရှင်ဖျားလက်တော်ထဲမှာအနန္တန
ကျွန်တော်တို့မိတ်ဆွေခင်ဗျားတို့မျောလင့်တဲ့ဆရာကြီးတို့ရောက်မလာဘူးဒါပေမဲ့ကျွန်တော်တို့မျောလင့်တဲ့ဆရာဒေးဗစ်လာထက်ကျွန်တော်တို့မျောလင့်ဆရာပူကောင်းတဲ့ခရစ်တော်တို့ကျွန်တော်တို့အတူရှိပါတယ်အာမင်အဲ့ဒီခရစ်တော်နဲ့ကျွန်တော်ရှိဖို့အရေးကြီးတာဖြစ်တယ်မိတ်ဆွေအာမင်ဘုရားသခင်ကတခါတည်းကျွန်တော်ထင်မှတ်တဲ့အရာနဲ့အမှုပြုတာဖြစ်တယ်ကျွန်တော်အားနေတဲ့အချိန်ခါမှာပူပြီးအမှုပြုတဲ့ဘုရားရှင်ဖြစ်ပါတယ်ဘောလုံးကလည်းသူ့ရအနာသုံးချိန်တိုင်းနဲ့ပျောက်ဖို့သူဆုတောင်းပါတယ်ဖယားသခင်စီကလာတဲ့အဖြေကပါလဲဆိုရင်ငါရဲ့ဂျေဇုသည်တင်ဖို့လောက်ပြီငါရဲ့တကူဟာအာနေသောအရာမှာပြည့်စုံတယ်တခါတလေကျွန်တော်တို့မျောလင့်တဲ့အတိုင်းမဖြစ်လာတဲ့အခါမှာအာငယ်စိတ်ပြတ်တတ်ကြတယ်အဲ့ဒီအချိန်ဟာဖယားရှင်ကအမှုပြုမဲ့အချိန်ဖြစ်ပါတယ်ဖယားရှင်ကမတိုင်ပုံကြည့်ပါစေအဲ့လေရကဖယားရဲ့တန်တော်ကြားချင်တဲ့အတွက်ကြောင့်မလို့ဖယားရှင်တို့ကတန်တော်ကြားဖို့အတွက်ဖက်ခိုင်းတဲ့အခါမှာအရင်ဆုံးပါလာလေမီးလာတယ်မီးထဲမှာဖယားရဲ့အတန်တော်မပါလာဘူးမီးနောက်ကွင်မှာငလင်လှုပ်လာတယ်ဖယားရဲ့အတန်တော်ပါမလာဘူးငလင်လှုပ်တဲ့နောက်ကွင်မှာမုန်တိုင်းလာတယ်ဖယားရဲ့အတန်တော်မလာဘူးနောက်ဆုံးမှာအလေးရစိတ်ပြတ်သွားပြီဖယားရှင်ငါ့ကိုစကားမပြောတော့ဘူးလားစိတ်ပြတ်တဲ့အချိန်ခါမှာပြင်းရင်တော့အတန်လေးနဲ့လာတဲ့အခါမှာအဲလေးရတာကယူမဆိုင်မိဘူးဆိုရင်ဖရားရဲ့အတန်တော့သူလက်လွတ်သွားမှာဖြစ်တယ်ဒါပေမဲ့ဖရားရှင်ဟာမင်းထဲမှာမပါဘူးဖရားရှင်ဟာမုံတိုင်းထဲမှာမပါဘူးဖရားရှင်ဟာငလင်လှုပ်တဲ့ထဲမှာမပါဘဲနဲ့ပြင်းရင်တော့အတန်လေးနဲ့အဲလေးရကိုစကားပြောတတ်တယ်လို့မိတ်ဆွေဒီနေ့ခမရဖရားရဲ့အတန်တော့ကိုသာနားထောင်မယ်ဆိုရင်ဒီညမပင်ရင်ခမရရဲ့နှလုံးသားထဲမှာလိုအပ်သောအရာလေးကိုဖြင်းရင်သောအတန်လေးနဲ့အကောင်တင်းတင်းလေးရဲ့မတူမမကြားမှုမမြင်ဘူးတဲ့လူအားဖြင့်လည်းဘုရားရှင်စကားပြောနိုင်လို့ကျွန်တော်ယုံကြည်တယ်။အတိတ်ကတော့မိတ်ဆွေနားထောင်တတ်ဖို့အရေးကြီးဆုံးဖြစ်ပါတယ်။နားထောင်တတ်ရင်အဲလိယကနားထောင်တတ်လို့ဖြင်းရင်သောအတန်နဲ့ပဲဘုရားရဲ့အတန်တော်ကလာတာဖြစ်တယ်။မုံတိုင်းနဲ့မှမပါဘူး။ငလင်းလို့တဲ့အထဲမှမပါဘူး။မင်းထဲမှာပါပဲနဲ့ပြင်းရင်တော့အတန်လေးနဲ့လာတဲ့အခါမှာပဲဘုရားရှင်အလျာကိုစကားပြောတယ်လို့ဒီနေ့အားတော့အားနာပါတယ်ဒါမဲ့ကျွန်တော်ယုံကြည်တဲ့ခရစ်တော်ယေရှုဖရာကျွန်တော်ကိုးကွယ်တဲ့ဖရာသခင်ကမိတ်ဆွေကိုကောင်းချီးပေးမှာဖြစ်ပါတယ်လက်ခုပ်တည်းလို့ဘုရားရှင်နာမတော်ချီးမွမ်းကြအောင်ဟာလေလုယာဟာလေလုယာဘုရားရှင်နာမအတိုင်းပုံကြည်ပါစေဘုရားရှင်ပြင်ဆင်တဲ့အမှုဟာလူအနေအချင်းတစ်ခါတည်းနားမလည်နိုင်ဘူးမိတ်ဆွေဒါမဲ့ဖုရားရှင်ကသူ့ကိုချစ်တဲ့လူတွေအတွက်ဘယ်တော့မှဆိုးတဲ့အရာမလုပ်ဘူးဆိုတော့ကိုမိတ်ဆွေယုံကြည်ပါခမရယုံကြည်သူအတ္တအแทမှာဖြစ်ပြတမျှတော့အရာအလုံးဟာဖုရားရဲ့အကြံစီတော်အแทမှာပါပြီးသားဖြစ်တယ်လို့မိတ်ဆွေခံယူနိုင်ရင်အဲ့ဒီဟာအကောင်းဆုံးအရာဖြစ်သွားမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့ညနေလည်းပဲခမရတို့မျောလင့်တဲ့ပုဂ္ဂိုလ်ချင်းမလာနိုင်ပါနဲ့ဘုရားရှင်ကခမရကိုကောင်းကြီးပေးနေပြီလို့ခံယူပါခမရဒီကောင်းကြီးရှိတဲ့နေရာမှာထိုင်နေတော့ပုဂ္ဂိုလ်ဖြစ်တယ်ဆလံတစ်ထဲမှာပါပြောလဲမတရားတော့သူတို့ဤတိုက်တွန်းခြင်းတို့
မလားလူဆိုးတဲ့လားတော့မရမနဲ့မချေမိမြန်ပြုတ်တော့သူရဲ့အစည်းဝင်းနဲ့မထိုင်ထာဝရဘုရားတရားတော်ကိုနေ့မှပြစင်ချင်တရားတော်ကိုနေ့မှပြစင်ချင်အောင်မေတော်သူဒီမင်္ဂလာရှိဒီနေ့ခမရဟာမတရားတော့သူတို့ရဲ့ထိုင်တဲ့နေရာလူဆိုးတဲ့လမ်းတွေရက်နေတဲ့နေရာမှာရက်နေတဲ့ပုဂ္ဂိုလ်မဟုတ်ဘဲနဲ့ဖယားသခင်ရဲ့နှုတ်ကပတ်တော်ဆင်ချင်အောင်မေတော်နေရာမှာထိုင်နေတဲ့အတွက်ကြောင့်မလို့ထိုင်နေခြင်းဒီပင်လေမင်္ဂလာရှိတော်သူဖြစ်နေပြီမှန်တယ်ရှင်လက်ခုပ်တီးလို့ဖယားရှင်နာမတော်ချီးမွမ်းကြအောင်အာမင်မတရားတဲ့လူတွေကြားထဲမှာထိုင်တာထက်လူဆိုးတို့ရဲ့လမ်းမှာရက်နေတာထက်တရားတော်ဆွေးနွေးတဲ့နေရာမှာထိုင်နေခြင်းဒီမင်္ဂလာရှိတော်နေရာဖြစ်တယ်တလုံးနဲ့ပြန်လိုက်တော့ကျွန်တော်တရားမဟောတော့ဘူးလာရေစုကရေကခမရတဲ့မင်္ဂလာရှိတော်သူဖြစ်တယ်ဆိုတာကိုခမရခံယူနိုင်ရင်ခမရရဲ့ခံယူချက်ပေါ်မှာမူတည်တာဖြစ်တယ်မိတ်ဆွေခမရရဲ့ယူနိုင်တဲ့အတိုင်းတာပေါ်မှာဖျားရှင်တင်ကိုကောင်းကြီးပေးမှာဖြစ်ပါတယ်ဘလောက်တဲ့ကောင်းကြီးရှိနေစေကမူတင်မယူတတ်ရင်တင်မရဘူးတလောကလုံးခရစ်တော်ကအသွေးတော်အဖြစ်ကျွေးနှုတ်ခဲ့ခြင်းပြီးတာဖြစ်ပါတယ်ဒါမဲ့လူတိုင်းကောင်းကင်သွားမှာမဟုတ်ဘူးဘာကြောင့်လဲမယားမခံယူနိုင်ကြလို့ဖြစ်တယ်လက်မခံနိုင်ကြလို့ဖြစ်တယ်မိတ်ဆွေဘလောက်ပဲတရားလာပါစေဘလောက်ပဲကောင်းကြီးလာပါစေဘလောက်ပဲဝိညာဉ်သွန်းလောင်းပါစေမိတ်ဆွေလက်ခံမှတည်းလေမိတ်ဆွေခံစားရမှာဖြစ်ပါတယ်ဒါကြောင့်မလို့မိတ်ဆွေနှလုံးသားတကယ်လားအထီးကဖြစ်တယ်ဘယ်လူပဲဟောဟောဘယ်သူပဲဟောဟောဟောတဲ့လူတစ်ခံယူခြင်းအပေါ်ရေးကြည့်တာဖြစ်တယ်ဝိညာဉ်လူတို့အတွက်ဘယ်တရားမစုခုကောင်းလဲဝိညာဉ်နဲ့ပြည့်ဝတဲ့လူအတွက်ဘယ်တရားပဲဟောဟောသူတို့တခွန်အားဖြစ်တယ်စာရည်လူအတွက်ဘယ်တရားမေဟောဘာမှမကောင်းဘူးမိုက်စာရည်လူအတွက်ဘာဟင်းနေမစကုံစားလို့ကောင်းတယ်အာမင်ဘိုင်နေပြိနေပိသားလူအတွက်ဘာဟင်းပဲကြွေးကြွေးမကောင်းတော့ဘူးမိတ်ဆွေဖယားရှင်ရဲ့ဖြောင်းမချင်းတရားကိုဆံကခင်မတော်တို့တင်မင်္ဂလာရှိကြရေတို့တို့တင်ဟောပြောချင်းတို့ရောက်ကြလားတန်းကျန်စာပြောတဲ့အတွက်ကြောင့်မလို့ဒီနေ့မိတ်ဆွေဖယားရှင်တင်ကိုကောင်းကြည့်ပေးနေပြီလို့ခံယူပါအာမင်ခင်ဗျာဒီကုလားကလေးကဘုရားရှင်ကောင်းကြီးပေးနေပြီဘုရားရှင်တာရွေးတဲ့ကိုကောင်းကြီးပေးပါစေ။မဖြစ်လို့လဲခံယူနေတဲ့အကြောင်းဘုရားရှင်တင်ကိုကောင်းကြီးပေးနေပြီ။ဘုရားရှင်နမတိုင်ပုံကြည့်ပါစေ။အချိန်ဘလောက်ထိလဲ။ဘယ်မှာလဲနာရင်။တနာချီလာကုနာချီ။မိတ်ဆွေကဘာမှဘုရားရှင်အလုံးနေပါတယ်။ကျွန်တော်အကြောင်းကျွန်တော်နဲ့ပြောပြမှာကောင်းမိတယ်ကျွန်တော်တရားဟောတာစာနေပြီ။အရန် exciting ဖြစ်နေတယ်ကျွန်တော်ကဘာဖြစ်လို့ဆိုတော့အာနယူးဇီလန်လာပြီးတော့ပြိတ္တအလောက်မှာကျွန်တော်တရားမဟောသေးဘူးဆိုတော့ဒီနေ့တော့ကျွန်တော်အယမ်းစိတ်လှုပ်ရှားတယ်ဆိုတော့အယမ်းစိတ်လှုပ်ရှားတော့ကျွန်တော်အယမ်းဟောချင်နေပြီဒါပေမဲ့ break လည်းနည်းနည်းအုပ်မှဖြစ်မယ်နော်ဟုတ်ပြီယေရှုတော်အဖင်ကျွန်တော်အောက်လန်အာနယူးဇီလန်မှာအခုဆွေးနွေးတလားပြီတော့မယ်ကျွန်တော်တနင်္ဂနွေနေ့ဆွေးနွေးတော့မနေ့နေ့လေတနားကိုကျွန်တော်မာပြေကိုပြန်သွားမှာဖြစ်တယ်ကျွန်တော်ပြီးခဲ့တဲ့လက20ရက်နေ့မှာကျွန်တော်အောက်လန်စရောက်တယ်အောက်လန်မှာတောက်ချစနစ်တနင်္ဂနွေတရားဟောတယ်ဒီအနေပြတော့ကျွန်တော်နယ်ဆန်သွားတယ်နယ်ဆန်မှာတပတ်တရားဟောတယ်နယ်ဆန်ကတော့မှာအော်လံပြန်လာတယ်အော်လံမှာတပတ်ပြန်တရားဟောတယ်ပြီးမှကျွန်တော်ဟက်စတင်းသွား conference တဲ့ conference လေးလလုံးတက်တယ် conference ပြီးကျွန်တော်ဝလင်တန်ဆက်သွားတယ်ဝလင်တန်မှာလည်းပဲကျွန်တော်စနေနေ့ကနေပြတော့မှာမနေ့ညအထိကျွန်တော်တရားဟောပြတော့မှာဒီနေ့တော့ကျွန်တော်တင်းကိုနေပြန်တော့မစေးအေးစင်နာပြီးတော့မှာမနေ့ဖြစ်တဲ့အေးစင်နာပြီးတော့မှာအင်ကိုမျက်နှာလှလှလေးနဲ့ချစ်စနေးစီမှာမောပန်းတဲ့မျက်နှာမပြပေးနဲ့ပြုံးရွှင်တဲ့မျက်နှာလေးနဲ့ကျွန်တော်ရဲ့စနေးသေးလေးစီမှာမျက်နှာလေးကောင်းပြမယ်ဆုပရမကျွန်တော်တကယ်လို့ဆိုစနေနေ့လာဖို့ပဲစနေနေ့ပဲကျွန်တော်လာမလို့ပြောထားတာဘုရားအလိုရှိလို့ထင်တယ်တောက်ကြနေကိုပဲကျွန်တော်ဒီကိုလာဖြစ်တဲ့အခါကျတော့လာပြီးလှုပ်ဆန်နေလှုပ်ပြတော့မှပြမယ်လို့ဖခါနီလေးမှာကိုမျက်စုကျွန်တော်ကဖုန်းလာဆက်တယ်ဆရာတဲ့တရင်ကောင်းရှိတယ်ဟာဗာတရင်ကောင်းလေတရင်ကောင်းဆိုတော့ကြားချင်တာဗောလို့ဆရာဒေးဗစ်လာမလာနိုင်ဘူးဆရာတရားဟောရမယ်တဲ့ဟာအဲ့ဒါတရင်ကောင်းလားအာမင်ယဟောဘုဆူရာကလမ်းမေးမှာချက်ချင်းကောက်လို့ရတဲ့အရာမမဟုတ်တဲ့ဥစ္စာကိုအဲ့ဒါတရင်ကောင်းလို့ပြောတယ်ဆိုတော့တရားဟောဆရာကောက်ယူပရမချက်ချင်းပြလိုက်ယူပရချက်ချင်းပြလိုက်ဆိုလွေတာဗောတရားဟောတယ်ဆိုတာကဒါမဲ့ရုံဆက်ကြည့်ဒီဗစ်လာရဲ့နေရာမှာတရားဟောရမယ်လို့ဆိုတော့ကတကယ်မဟုတ်ရဟုတ်ပါမလားဖြစ်မှဖြစ်ပါမလားနှလုံးသားထဲမှာဒါမဲ့ပါဖြစ်တော့ဘုရားရှင်ရဲ့အမှုအတွက်အသက်တာကိုဆက်ကအနံပီးတာဖြစ်တယ်လို့အတွက်ကျွန်တော်လူလေးလေးနဲ့အာမင်ထိုးလိုက်တာဖြစ်တယ်ဒီနေ့လည်းပဲဘုရားရှင်တင်ကိုကောင်းချီးပေးမလို့ကျွန်တော်ယုံကြည်ပါတယ်ဟ
ဟောင်းပြီးအချိန်တိတ်မရှိတဲ့တော့ကြောင့်မလို့ဒီနေ့ညနေကျွန်တော်ဆွေးနွေးခြင်းနဲ့ကောင်းစဉ်ကပိုင်ရှင်ဘယ်သူလဲကောင်းစဉ်ပါလဲပိုင်ရှင်ဘယ်သူလဲအာမင်ခမရရဲ့ပိုင်ရှင်ဘယ်သူလဲလူငယ်တွေခမရကဘယ်သူကပိုင်တယ်လဲလူကြီးတွေခမရရဲ့ပိုင်ရှင်ဘယ်သူလဲအာမင်တင်းဘသူဖြစ်တယ်လဲဆိုတာထက်တေချာလေးနားထောင်ပါတင်းဘသူဖြစ်တယ်လဲဆိုတာထက်တင်းကိုဘသူကပိုင်ဆိုင်တယ်လဲဆိုတာဘုရေးကြည့်တာဖြစ်တယ်အာမင်လို့ပြောလို့ရမလားတင်းဘသူလဲဆိုတာထက်တင်းကိုဘသူပိုင်ဆိုင်တယ်လဲဆိုတာဘုရေးကြည့်တာဖြစ်တယ်ပိုင်ဆိုင်တော့သူကရေးကြည့်တာဖြစ်တယ်မိတ်ဆွေအာမင်ပိုင်ဆိုင်တော့သူရေးကြည့်တယ်ဘလောက်ပဲပြည့်စင်ညံ့ပါစေပိုင်ဆိုင်သောသူကချမ်းသာရင်အဲ့ဒီပစ္စည်းကတမှုရှိတာဖြစ်တယ်။ပြင်အတူအဆအလေးတွေဘလောက်ပဲပြည့်စည်ဘလောက်ပဲတူပါစေလက်သမားလက်ထဲရောက်ပြီးဆိုရင်အဲ့ဒီပြင်သူပြင်ဆအလေးတွေကအကုန်အသုံးဝင်တာဖြစ်တယ်။ဒီတာဘလောက်ပဲညံ့ပါစေဂီတာသမားတွေကြိုင်လိုက်ပြီးဆိုရင်အဲ့ဒီဂီတာကရန်ကုန်တန်းစင်ကောင်းတာဖြစ်တယ်။ပစ္စည်းထက်အရေးကြီးတဲ့အရာကပိုင်ဆိုင်တော်သူကအရေးကြီးတာဖြစ်တယ်မိတ်ဆွေဒီနေ့ခမရအတ္တကိုဘသူကပိုင်ဆိုင်တယ်လဲအာမင်ခမရဘလောက်ပဲညံ့နေပါစေခမရဘလောက်ပဲဆိုးနေပါစေပိုင်ဆိုင်တော်သူကအရေးကြီးတာဖြစ်တယ်ပိုင်ဆိုင်တော်သူကချမ်းသာရင်ခမရဘဝချမ်းသာသွားမှာဖြစ်တယ်ပိုင်ဆိုင်တော်သူကကြီးမြတ်ရင်ခင်ဗျာရေဘဝအကြီးမြတ်သွားမှာဖြစ်တယ်။ခင်ဗျာဘလောက်ပဲကောင်းနေပါစေ။ပိုင်ဆိုင်တော်သူကရှင်ရည်ရင်ခင်ဗျာဘဝကဆင်းရဲသွားမှာဖြစ်တယ်။ခင်ဗျာဘလောက်ပဲတော်နေပါစေ။ပိုင်ဆိုင်တော်သူကရှင်ရည်ရင်ခင်ဗျာရေဘဝလည်းဆင်းရဲသွားမှာဖြစ်တယ်။ဒီနေ့အရေးကြီးတဲ့အရာကဘသူကပိုင်တယ်လဲ။နားလည်နေဖို့တယောက်စီတိုင်းဖြားရှိကောင်းကြီးပေးပါစေ။ဒီနေ့ကျွန်တော်ဒီမိကွန်းလေးပဲမေးချင်တယ်။တင်ကိုဘသူကပိုင်ဆိုင်တယ်လဲတင်းကိုဘသူကပိုင်ဆိုင်တယ်လဲကျန်းစာဖတ်ရအောင်မာသေးခန်းကြီး22အငယ်51မာသေးခန်းကြီး22အငယ်55ကနေ27တို့ကဖော်ရရှိသူဒီထွက်သွားပြီလင်ငါတို့ဒီသူဤစကားကိုချောင်းမြောင်း၍အပြစ်ပြုတ်ခွင့်ကိုအဘယ်သို့ရနိုင်တနည်းမင်းများတိုင်ပင်ပြီးမှမိမိတပည့်တော်တို့နဲ့ဟေရုတပည့်တို့ကိုအထံတော်သို့ဆဲလွတ်၍အရှင်ဖျားကိုရော်သည်တစ္ဆာရှိပါ၏အဘယ်သူကိုမျှမကြောက်လူမျက်နာကိုမထောက်ဘဲဖျားသခင်တရားတော်ကိုဟောက်မှန်စွာပြတော်မူသည်ကိုအကျွန်ုပ်တို့သိကြပါ၏သူဖြစ်၍ကိုရော်သည်အဘယ်သူထင်တော်ကိုရော်သည်အဘယ်သူထင်တော်မူသည်နည်းကေသာပရင်အားအခွန်ကိုဆန့်အံ့သလားမဆန့်အံ့သလားအကျွန်ုပ်တို့အားမိန်တော်မူပါဟုလျှောက်ကြ၏ယေရှုသည်သူတို့ကိုသူတို့၏စိုးညစ်သောသဘောကိုသိတော်မူလျင်ရှုဝတ်တော်သူတို့အဘယ်ကြောင့်ငါ့ကိုစုံစမ်းနောက်ဆက်ကြသည်။အခွန်ငွေတပြားကိုပြပါဟုမိန်တော်မူ၍ဒဏ္ဍာရီတပြားကိုယူခဲ့ကြ၏ဤပုံဤလိပ်စာကအဘယ်သူဤပုံအဘယ်သူဤလိပ်စာဖြစ်သည်ဟုမဲတော်မူလျင်ကဲသောဘုရင်ဤပုံလိပ်စာဖြစ်ပါသည်ဟုလျှောက်ကြတော်ယေရှုကလည်းကေသာဘုရင်ဥစ္စာကိုကေသာဘုရင်အားဆက်ပေးကြလော့ဖယားသခင်ဥစ္စာကိုကဖယားသခင်အားဆက်ပေးကြလော့ဟုမိန်တော်မူ၏ကဘာဦးချန်ခန်းရစ်တဲ့အငယ်နဲ့ဆက်ခွန်ကဘာဦးချန်ခန်းရစ်တဲ့အငယ်နဲ့ဆက်ခွန်သူတို့ဖယားသခင်သည်မိမိပုံတရာနဲ့အညီလူကိုဖန်ဆင်းတော်မူ၏ဖယားသခင်ပုံတရာနောနဲ့အညီလူယောက်ျားမိမကိုဖန်ဆင်းတော်မူ၏တုတ်တန်အခန်းကြီး23:26တုတ်တန်အခန်းကြီး23:26ငါသာတင်းနှလုံးကို
nga a pelo nga ta tin na long go nga a pelo chano khuna pyo pi da phit par de chano yang au ma nei par de yang au ma mu ra saung na phit de chan sa chang chano phun par de victory bible college subrama chano shi bi da ma chan sa chang phun ne atin no cha le victory christian center subrama shi bi da ma be chano atin no le shi de ke lo yang au pyan la cha an le la cha ba lo chano yin song phait kho chin ne chan sa chang ma khu chan sa chang phun ne ne bi ကျွန်တော်လက်အလုပ်ရှိတဲ့အတွက်ကြောင့်မလုပ်ပြန်သွားတော့မှဖြစ်တယ်မိသားစုရှိပါတယ်လူပြူလေးတော့မဟုတ်တော့ပါဘူးအယုတ်ကလူပြူယုတ်မဟုတ်တော့ပါဘူးကျွန်တော်မှကလေး၄ယောက်ရှိပါတယ်မိန်းကလေး၃ယောက်ယောက်ျားလေးကနောက်ဆုံးအခုမှဆေလရှိသေးတယ်ဆေလဆိုတော့တာသမီး၄ယောက်မွေးပါတယ်ဖျားရှင်ကောင်းကြီးပေးတယ်ဒါပေမဲ့မိန်းမကတော့တယောက်ထဲပဲရှိပါတယ်လို့တာသမီးတော့၄ယောက်ရှိတယ်ဒါပေမဲ့စနီးသေးတော့တယောက်ထဲပဲရှိပါတယ်လို့ယေရှုပြုတော်မှာဆုတောင်းပေးကြပါဘုရားရှင်ကကျွန်တော်ရဲ့အမှုတက်တာထဲမှာအမှုတော်ဆောင်တာကျွန်တော်ချိန်ပြည့်မှုတော်ဆောင်ခုဆိုရင်ကျွန်တော်20နှစ်ထဲဝင်သွားပါပြီချိန်ပြည့်မှုတော်ဆောင်တာယေရှုတော်အဖြစ်မြတ်ပြအနတ်မှာလည်းပဲကျွန်တော်သွားပြီးတော့မှတရားဟောတယ်တန်တန်းတွေပေးတယ်ကျမ်းစာကျောင်းတွေမှာစာပြတယ်ယေရှုတော်အားဖြင့်ဘုရားရှင်ကကျွန်တော်ကို teaching gift ပေးထားတဲ့အတွက်ကြောင့်မလို့ရောက်တဲ့နေရာမှာကိုကျွန်တော်တန်တန်းတွေပေးတယ်ကျမ်းစာတွေသင်ပေးတယ်တော့ဒီရောက်ရင်လည်းပဲဖခင်ယေရှုတော်ကြောင့်တရဲမကျွန်တော်မနာရဘူးညအတိုင်းရောက်တဲ့ညစပြီးတော့မှဒီညအထိမနေ့ဖြန်ညနေတော့နားခွင့်ညမယ်လို့ကျွန်တော်ထင်တယ်ဆာဒီဗစ်လာရောက်လာရင်ပေါ့ကျွန်တော်လည်းအရန်နားထောင်ခြင်းတယ်တလလုံးလုံးကိုတယောက်သေးပဲဟောနေရတဲ့အခါကျတော့သူအတန်ကျွန်တော်လည်းကြားခြင်းတယ်ဆိုတော့ဒီညလည်းပဲနားဖို့လာပါမယ်ဖခင်ရှင်ကနားခွင့်မပေးပဲနဲ့ဟောခွင့်ပေးတော့ဆိုဖခင်ရှင်အထူးပဲချီးမွမ်းတယ်လို့ဆက်လက်ပြီးတော့မှဖခင်ရှင်အမှုနဲ့မှာတဲမှာသစ္စာရှိစွာဖြင့်အဆုံးနိုင်အောင်မတော်ထမ်းရနိုင်ဖို့အလုံးကကျွန်တော်တော်လဝိုင်းပြီးတော့ဆူတောင်းပေးကြပါလို့ကျွန်တော်အားလုံးကိုလက်တရက်ခံလို့တယ်ဒီနေ့ဖျားရှင်တို့ကပတ်တော်ထဲမှာပြန်လေပြီးတော့မှဝညာအောင်ကျွန်တော်နေတမ်းပြောတဲ့အတိုင်းပဲမိတ်ဆွေသင်ဘသူဖြစ်တယ်လေဆိုတာထက်ဘသူကသင်ကိုပိုင်ဆိုင်တယ်ဆိုအရေးကြီးဆုံးဖြစ်ပါတယ်ဒါကြောင့်မလို့ဒီမှာကျွန်တော်ကြည့်တဲ့အခါမှာယေရှုခရစ်စမလာပြီးတော့မှကိုဖာရီရှဲတွေကမေးကြတယ်သူကဟာခွပေးနာမှာရှိမလဲအားနဲ့ချက်ပင်နာမှရှိမလဲဘေးအချက်ကိုအချက်ယူပြီးတော့မှငါတို့သူ့ကိုဆွေးလို့ရမလဲဆိုပြီးတော့မှဖာရီရှဲတွေကခရစ်တော်စီမလာပြီးတော့မှသူ့ကိုစုံစမ်းကြတယ်ကေတာဘယင်ကိုခွန်ပေးရမလားမပေးရဘူးဆိုရင်ယောမမင်းကိုစန့်ကျင်တဲ့အတွက်ကြောင့်မလို့အချက်ယူပြီးသူ့ကိုတတ်ချင်ကြတာဖြစ်တယ်ဒါပေမဲ့ကျွန်တော်ယုံကြည်တဲ့ခရစ်တော်ကျွန်တော်အံ့ဩတယ်ဘယ်လိုမိကွန်မျိုးမဆိုဖြေဖို့အစင်သင့်ရှိတဲ့ခရစ်တော်ယေရှုဖျားဖြစ်ပါတယ်ဘယ်လိုမိကွန်မျိုးမျိုးမဆိုဖြေဖို့အစင်သင့်ရှိတဲ့ဘုရားရှင်ဖြစ်ပါတယ်ဘယ်လိုမိကွန်မျိုးမဆိုသူ့စီမှာအမြဲတမ်းဖြေရှိတဲ့မိတ်ဆွေခင်ဗျဘဝရဲ့ပြဿနာဘယ်လိုဟာမျိုးပြဿနာဖြစ်ပါစေလူမှုရေးပြဿနာပညာရေးပြဿနာဝိညာဉ်ရေးပြဿနာစီးပွားရေးပြဿနာဘယ်လိုပြဿနာမျိုးမဆိုခရစ်တော်စီမှာအဖြေအကုန်ရှိတဲ့မိတ်ဆွေဘုရားရှင်နာမတိုင်ပုံကြည့်ပါစေဒီနေ့ကျွန်တော်ခဏဟောတယ်ကျွန်တော်မြန်မာနယူးဇီလန်မှာတော့မဟုတ်တော့ဘူးမြန်မာပြည်မှာတော့ဘာပြောကြလဲလူသာလာပါပြဒနာခေါ်မလာနဲ့လူပဲလာပါပြဒနာတော့ခေါ်မလာနဲ့လို့ပြောကြတယ်ဒါပေမဲ့ယေရှုခရစ်ကမိတ်ဆွေခင်ဗျားကိုစိန်ခေါ်တာကလူလဲလာပါပြဒနာလဲခေါ်လာခဲ့ပါငါကုန်ဖြစ်ရှင်ပေးမယ်အဲ့ဒီယေရှုဟာငါတို့ကိုးကွယ်တော်ယေရှုဖြစ်တယ်အဲ့ဒီယေရှုဟာငါတို့ယုံကြည်တော်ယေရှုဖျားဖြစ်တယ်မိတ်ဆွေသင်မသူကိုယုံတယ်လဲဆိုတာပိုရေးကြည့်တာဖြစ်တယ်။အာမင်။အာမင်။သင်မသူကိုယုံတယ်လဲဆိုတာရေးကြည့်တာဖြစ်တယ်။ဒါကြောင့်ရှင်ပေါလုကဘာပြောလဲ။ငါမကြောက်ဘူးမရှက်ဘူးတဲ့။ဘာကြောင့်လဲ။ငါမသူကိုယုံတယ်လဲဆိုတာငါကောင်းကောင်းသိတယ်။ conviction တော့နှလုံးသားထဲမှာ conviction ရှိတယ်။ရှင်ပေါလုနှလုံးသားထဲမှာမိတ်ဆွေခင်ဗျားနှလုံးသားထဲမှာဘသူကိုယုံတယ်လဲဆိုတာတကယ် conviction တကယ်ရှိရလားလို့ကျွန်တော်ဒီနေ့မေးချင်တယ်မိတ်ဆွေခင်ဗျားဘသူလဲဆိုတာထက်ခင်ဗျားဘသူကိုယုံတယ်လဲဆိုတာကိုသေချာစွာသိရင်ခင်ဗျားဘဝမှာဘယ်နဲ့မှဝန်းနေချီဝိစမလို့ဘူးဒေးဗစ်လက်နေရာမှာတရားဟောဖို့ဆိုတာမြတ်မပြအတိုင်းတာနဲ့ဆွေတော့လူတွေကျွန်တော်ကိုဘလူးမှခံယူနိုင်မှာမဟုတ်ဘူးဒါပေမဲ့မိတ်ဆွေကျွန်တော်ဘာဟောတယ်လဲဆိုတာထက်ဘသူအကြောင်းကိုဟောတယ်လဲဆိုတော့ပိုရေးကြည့်တာဖြစ်တယ်အာမင်
မဲ့ဆွေဒီနေ့ခမရရချင်းနေကိုမကြည့်ပါနဲ့ခမရဘသူဖြစ်တယ်လဲဆိုတော့ကိုမကြည့်ပါနဲ့ဘသူကိုယုံတယ်လဲဆိုတော့ကိုကြည့်ပါလက်ခုပ်တည်းလို့ဖျားရှင်သားမတော်ချီးမွမ်းကြအောင်ဟာလေလုယာဟာလေလုယာမဲ့ဆွေကိုကိုမကြည့်နဲ့ဘသူကိုယုံတယ်ဆိုတော့ပူကြည့်ပါအဲ့ဒါပူရေးကြည့်တာဖြစ်တယ်အဲ့ဒါပူရေးကြည့်တယ်အဲ့ဒါပူရေးကြည့်တယ်ဒါကြောင့်ကျွန်တော်ဘယ်နေရာမဲ့သွားသွားကျွန်တော်ဘာမှမဟုတ်ဘူးကျွန်တော်ဘဝကျွန်တော်တည်တယ်ကျွန်တော် background ကျွန်တော်ပဲတည်တယ်ကျွန်တော်လောစင်ရဲတဲ့လူကျွန်တော်လောနှုံချတဲ့လူကျွန်တော်ပဲရှိတယ်ဒါပေမဲ့ကျွန်တော်ယုံကြည်တဲ့ဘုရားရှင်ကဟာလေလုယာဟာလေလုယာဘုရားရှင်ကငါတို့ကိုအရှိကိုအရှိအတိုင်းလက်ခံတဲ့ဘုရားရှင်ဖြစ်တယ်ဒါပေမဲ့အရှိကိုအရှိအတိုင်းလက်ခံပြီးတော့မှအရှိအတိုင်းထားတော့ဘုရားရှင်မဟုတ်ဘဲနဲ့ပြောင်းလဲပြီးတော့မှပြုတ်ပြင်းပြီးတော့မှလူသစ်ဖြစ်စေတော့ဘုရားရှင်ဖြစ်တယ်အာမင်ဟာလေလုယာလူတွေကအရှိကိုအရှိအတိုင်းဖျားရှင်လက်ခံတယ်ဆိုပြီးတော့မှကိုပဲလက်ခံကြတယ်မိတ်ဆွေဟုတ်ပါတယ်အရှိကိုအရှိတိုင်းလက်ခံတဲ့ဖျားရှင်ဖြစ်တယ်နှုံချတဲ့လူကလည်းလက်ခံတယ်စင်ရဲတဲ့လူကလည်းလက်ခံတယ်ဝန်းနေတဲ့လူကလည်းလက်ခံတယ်ကြည်ခွဲတဲ့လူလည်းလက်ခံတယ်လက်ခံပြီးမှရှိတဲ့အတိုင်းမထားတော့ဘဲနဲ့ဘုံတော်နဲ့ပြေဝအစေတော့ဖျားရှင်ဖြစ်တယ်ကျွန်တော်အသက်တာထဲမှာကျွန်တော်ဒါခံစားတဲ့အခါမှာဖျားရှင်အကြောင်းကျွန်တော်ပြောလို့မကြောက်ဘူးဖျားရှင်အကြောင်းကျွန်တော်ပြောဖို့မရှက်ဘူးပါကြောင့်လေကျွန်တော်ကိုပြုပြင်ပေးတော့ဘုရားရှင်ဖြစ်တယ်ကျွန်တော်ဘဝကိုကောင်းကြီးပေးတဲ့ဘုရားရှင်ဖြစ်တယ်ကျွန်တော်ဘဝကိုချီးမြှောက်ပေးတဲ့ဘုရားရှင်ဖြစ်တယ်ဒါကြောင့်မိတ်ဆွေတွေကနေခမရမသူဖြစ်တယ်လဲဆိုတာကိုသိကယူမဆိုင်ပါနဲ့ခမရဘလို့အချင်းနေမျိုးမာနေတယ်လဲဆိုတာကိုလည်းပဲသိကယူမဆိုင်ပါနဲ့ခမရမသူကိုယုံကြည်တယ်လေခမရယုံကြည်တော့ဘုရားရှင်ဘလို့တကူကြည်တယ်လဲဆိုတာကိုကြည်လိုက်ရင်ခမရတတထဲမှာအမြဲတမ်းခွန်အားနဲ့အမြဲတမ်းစိတ်လှုပ်ရှားစွာဖြင့်အမြဲတမ်းမျောလင့်ခြင်းနဲ့ခမရသက်ရှင်မှာဖြစ်ပါတယ်အာမင်အာမင်အာမင်ကျွန်တော်ခဏခဏတည်တည်ခံနေငငယ်တုန်းကဘဝကျွန်တော်မေ့သွားပြီအခုကျွန်တော်ဦးလေးရဲ့မျိုးသမီးကကျွန်တော်ကိုကြည့်ပြီးတော့မှမင်းအယုတ်ကတော့နော်ဒီအယုတ်ပေါ်မဲ့လူမဟုတ်ဘူးနော်မင်းဘဝငငယ်တုန်းကကြည့်လိုက်ရင်ဒီအယုတ်ပေါ်မဲ့လူမဟုတ်ဘူးမှန်ပါတယ်ဒါပေမဲ့ဖယားရှင်ကဘယ်လိုလူစားမျိုးကိုမဆိုပြောင်းလဲပြီးတော့မှသူ့ရဲ့တဏ္ဍာန်တော်နဲ့ပြုပြင်ပြောင်းလဲပေးတော့ဖယားရှင်ဖြစ်တယ်အာမင်ဒါကြောင့်မိတ်ဆွေဒီကနေ့ခမရဘာဖြစ်နေတယ်လဲဆိုတာကိုဒီနေ့ထားလိုက်ပါတော့ဘသူစီကိုသွားရင်ငါဘဝဘလို့ဖြစ်မလဲဆိုတာကိုဒီကနေ့ယုံကြည်ပါမိတ်ဆွေအဲ့ဒါပဲပို့ယေကြည်တာဖြစ်တယ်အာမင်အာမင်ဆုံးဝင်လို့တက်တဲ့ခါနဲ့ကျွန်တော်ကြားတယ်ငါဘဝဘာမှအသုံးမချတော့ဘူးတဲ့။နွားတရေတွေတောင်းမှတဲ့။တေပြီးသားနွားတွေတောင်းမှအတရေကိုလူတွေကဖနှက်လို့ဖို့အတွက်သူမျိုးမျိုးလို့ဖို့အတွက်အသုံးပြကြသေးတယ်တဲ့။ငါဘဝကတော့နွားကောင်လို့တောင်းမှတန်ဖိုးမရှိတော့ဘူးတဲ့။တေပြီးသားနွားလို့တောင်းမှဒါပေမဲ့ဖျားရှင်ကကျွန်တော်ကိုပြုတ်ပြင်းပြီးတော့မှသူ့ရဲ့ဘုံတော့အတွက်သူအသုံးပြတယ်ဆိုတာဆုံးဝင်လို့ရဲ့တက်တေခံချက်ကျွန်တော်ကြားရတယ်။မိတ်ဆွေမှန်းနေ။လုံလုံပြစီပြီးသားဘဝကိုလည်းပဲပိုင်ရှင်ပြောင်းလိုက်တဲ့အခါမှာပိုင်ရှင်ပြောင်းလိုက်တဲ့အခါမှာထူးခြားသောပစ္စည်းထူးခြားသောပုဂ္ဂိုလ်ဖြစ်သွားတယ်ဒီနေ့ကျွန်တော်ပြောချင်တာကမိတ်ဆွေခမရဘဝကိုဘသူကပိုင်ဆိုင်တယ်လဲဘသူကပိုင်ဆိုင်တယ်လဲခမရကိုယ်၌ကပိုင်ဆိုင်ရင်ခမရနိုင်တဲ့လောက်ပဲခမရဘဝကိုခမရပြုပြင်ပြောင်းလဲပေးလို့ရမှာဖြစ်တယ်ခမရနိုင်တဲ့လောက်ပဲပြုစုယူရပေးလို့ရတယ်ခမရနိုင်တယ်လို့ပဲခမရကခမရဘဝကိုမြင့်တင်ပေးလို့ရတယ်။ဒါပေမဲ့စာရန်ကပိုင်ဆိုင်ရင်တခိုးသည်ခိုးချင်းတတ်ချင်းဖြစ်စေချင်းကလာတတ်၏။စာရန်သည်ဟူသောတခိုးဟာခမရဘဝကိုနေ့တိုင်းဘလို့ဖြစ်စေမလဲ။နေ့တိုင်းဘလို့တတ်မလဲ။ဆိုရမယ့်နေ့တိုင်းစဉ်းစားနေတဲ့စာရန်ဖြစ်တယ်။ခမရဘဝကိုစာရန်ပိုင်ဆိုင်ခွင့်ပေးရင်အမြဲတမ်းဖြစ်စီနေမှာပဲတတ်ဖို့ကြံစီမှာပဲခိုးဖို့ကြံစီနေမှာပဲဒီနေ့မရှိခင်ရရင်ဘဝကဘသူပိုင်ဆိုင်တယ်လဲဆိုအရေးကြီးတာဖြစ်တယ်ပိုင်ရှင်ဒီကနေ့ပြောင်းလိုက်ပါမိတ်ဆွေပိုင်ရှင်ပြောင်းလိုက်ပါဟာလေလုယာအာမင်ကျွန်တော်နေ့နေ့တရားဟောတဲ့ရှေ့လိုက်မယ်နေ့နေ့ရှော့မှာဖြစ်မယ်ကျွန်တော်နှလုံးသားထဲမှာရန်ကိုစိတ်လှုပ်ရှားတဲ့အခါကျတော့ပြောချင်လွန်းလို့ရားကိုရားနေတာတရားဟောဆရာဆိုမိုက်ကင်ပြီးဆိုရင်ရားနေတာပဲပြောချင်လို့မိတ်ဆွေဒီနေ့ကျွန်တော်တကယ်ပြောတာဖြစ်တယ်ပြောတာဖြစ်တယ်ပိုင်ဆိုင်တော်သူအရေးကြီးဆုံးဖြစ်တယ်
ခမဘဝလောလောဆယ်ဘသူ့ကိုပိုင်ခိုင်းတယ်လဲဘသူ့ကိုပိုင်ခိုင်းတယ်လဲခရစ်တော်ကသာပိုင်ရင်လူမေတ္တာကခရစ်တော်နဲ့ရှိရင်ဘာဖြစ်တယ်လဲအတ္တတော်တတော်ဖြစ်သည်ဟောင်းသောအရာတို့အသည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့ဖြစ်ပြီခရစ်တော်နဲ့တွေ့သွားတဲ့အခါမှာကျွန်တော်ဘဝပြောင်းလဲသွားတယ်ခရစ်တော်နဲ့တွေ့တဲ့အခါမှာကျွန်တော်အယဉ်ချင်းတိုးတက်သွားတယ်ခရစ်တော်နဲ့တွေ့တဲ့အခါမှာကျွန်တော်ရအမှုရပြောင်းလဲသွားတယ်ခရစ်တော်နဲ့တွေ့တဲ့အခါမှာကျွန်တော်ဝဆောင်းတွေပြောင်းလဲသွားတယ်ခရစ်တော်ဟာပြောင်းလဲပေးတော့ပိုင်ရှင်ဖြစ်တယ်ဒါကြောင့်ရန်ကုန်မှာကျွန်တော်ကမေးတယ်ကျွန်တော်အိမ်ရှိမှာလေဖြစ်တဲ့အခုလည်းဖူးကြီးတယောက်ဖူးကြီးတော့မဟုတ်သေးဘူးလေဖြစ်တဲ့အခါကျတော့ကျွန်တော်တို့နှစ်နှစ်လောက်ကတော့သမင်းနေ့တိုင်းမနေ့ညနေကျွေးတယ်ចောင်းသားတွေကသမင်းကျွေးတယ်ဒီနေ့ကျတော့သူ healing crusade ရှိတဲ့အခါကျွန်တော်ခေါ်သွားတယ်သူ့ကိုကျွန်တော်ចောင်းသားတွေကတက်တက်တာတယ်သူတညအစုတောင်းခံတက်တာတယ်သူကမနေ့ပြန်ပြန်ခေါ်သွားခြင်းတယ်ចောင်းသားတွေကဒါပေမဲ့ရက်ကွက်ကနေပြီးတော့မှမင်းမသွားနဲ့မင်းကိုခရီးအဝင်ခိုင်းမှာဆိုမှသူ့ကိုသွေးဆောင်တဲ့အခါသူမလိုက်ခြင်းတော့ကျွန်တော်အဲ့ဒီနောက်ပိုင်းသမင်းမကျွေးတော့ဘူးသူကကျွန်တော်ကိုဘာပြောလဲဆိုတော့ကျွန်တော်အမျိုးသမီးကကျွန်တော်အပြင်သွားပြီးကျွန်တော်အပြင်မှာစာပြလို့ကျွန်တော်စာပြပြတော့သွားတဲ့အခါကျတော့ဆက်ပေသွားလဲဘာညာမေးတဲ့အခါကျတော့မမအလုတ်လွတ်လဲဘာညာဆိုတော့မမပြင်မှာကျတော့အမှုတော်ဆောင်တွေကနိုင်ငံခြားတော့ဒေါ်လာများကြီးရတဲ့အထင်လွဲမှာစိုးလို့ကျွန်တော်အမျိုးသမီးက NGO မှာလုပ်တယ်လို့ပြောလိုက်တယ်ဆိုရင်ကျွန်တော်အပြင်မှာစာပြပြီးဆိုရင်တော့သူကယုံသွားပြီးယုံသွားလို့ဘီလို့ပဲကျွန်တော်ထင်တာရှာပေးသွားလဲယုံသွားတယ်ဘေယုံပါလဲယေရှုခရစ်ရဲ့ company မှာလုပ်တယ်လို့ကျွန်တော်ပြောလိုက်တယ်အာမင်ယေရှုခရစ်ရဲ့ company ကတိလာမိတ်ဆွေလူဟောင်းတွေကိုလူတိပြင်ဆင်ပေးသော company လူဆိုးတွေကိုလူကောင်းပြင်ဆင်ပေးသော company ညံ့တော်သူကိုတောင်းဆေသော company အဲ့ဒီ company မှာကျွန်တော်လုပ်လို့ဖြစ်တယ်အာမင်လက်ခုပ်တီးလဲယေရှုနာမကိုချီးမွမ်းကြအောင် hallelujah hallelujah မင်းရှေ့ခင်ဗျားဘဝကိုခရစ်တော်ကိုပိုင်ဆိုင်ခွင့်ပေးလိုက်ပါခရစ်တော်ကိုပိုင်ဆိုင်ခွင့်ပေးလိုက်ပါပိုင်ရှင်ကအရေးကြီးတာဖြစ်တယ်ဟုတ်ပြီကျွန်တော်နေ့ထိုင်လိုက်အောင်မယ်တရားနေ့ဒါကြောင့်မလို့မင်းရှေ့ကျွန်တော်မြန်မြန်ပဲပြောတော့မယ်လူတိုင်းလူတိုင်းမှာအဖူးကြီးတွေရဲ့လက်ထဲမှာတောင်းဝဲရှိပါတယ်တောင်းဝဲအဲ့ဒီတောင်းဝဲကသူလမ်းလျှောက်တဲ့အခါမှာပဲအထောက်အကူဖြစ်တော့သုံးပြုတာဖြစ်တယ်ဘာမှအဲ့ဒီတောင်းဝဲကအချိုးမပြုတ်ဘူးသူတယောက်တည်းတော့အကျိုးပြုတ်နိုင်တယ်ဒါပေမဲ့မောရှေလက်ထဲမှာရှိတဲ့တောင်ဝဲကြတော့ဘုရားရှင်ကအတိုင်းပုံကြည့်ပါစေမောရှေလက်ထဲမှာရှိသောတောင်ဝဲကဘာဖြစ်စေလဲနမိတ်လက္ခဏာဖြစ်စေတယ်မောရှေလက်ထဲမှာရှိတဲ့တောင်ဝဲကဘာဖြစ်စေလဲတေကန္တရမှာရေလုံးဝမရှိတဲ့အခါမှာရေကိုပန်းထွက်စေတဲ့တောင်ဝဲဖြစ်တယ်မိတ်ဆွေတောင်ဝဲကရေမကြည့်ဘူးပိုင်ဆိုင်တော်သူကရေကြည့်တာဖြစ်တယ်ဒီနေ့ခမရဘဝတောင်ဝဲလုံးအတုံးမကြအတော်တို့ဖြစ်နေသလားပိုင်ရှင်တဲ့ခရစ်တော်တိရသောပိုင်ရှင်စင်မအနံကြီးပါခင်ဗျဘဝကိုခင်ဗျဘဝအားဖြင့်ရှင်ငတ်တော်သူတွေရှင်အငတ်ပြည့်စင်တဲ့ဘဝဖြစ်သွားမှာဖြစ်တယ်ဆင်းရဲတော်သူများကိုချမ်းသာစေတော်သူဖြစ်သွားစေမှာဖြာရှင်ကဒါကြောင့်မိတ်ဆွေဒီကနေ့ခင်ဗျကိုဘသူကပိုင်ဆိုင်တယ်လဲခင်ဗျလက်ထဲမှာအဲ့ဒီတောင်းဝဲကိုပေးရင်ခင်ဗျဘာလုပ်နိုင်မလဲဘာမှလုပ်နိုင်မှာမဟုတ်ဘူးဒါပေမဲ့မောရှေလက်ထဲရောက်တဲ့အခါကျတော့ပြစ်လိုက်တာနဲ့ကိုမွေဖြစ်သွားတယ်ဖာရောဘုရင်ရဲ့ဂျွန်တွေကလည်းမွေဖြစ်ခိုင်းတယ်ဒါပေမဲ့မောရှိရတောင်ဝဲကအကုန်ပြတ်မြုပ်လိုက်တယ်မိတ်ဆွေဖျားနဲ့အတူပါရှိခြင်းသားလဲအရေးကြီးဆုံးဖြစ်တယ်လို့ကျွန်တော်အားပေးခြင်းတယ်ဒါကြောင့်ကျွန်တော်ခဏပြောတယ်တင်းပေမာနေတယ်လဲဆိုတာထပ်ပါဘူးရေးကြည့်လဲဘလူနေတယ်လဲဆိုတာရေးကြည့်တယ်တင်းပေမာနေတယ်လဲဆိုတာထပ်ဘလူနေတယ်လဲဆိုတာရေးကြည့်တယ်တင်းပေမာနေတယ်လဲဆိုတာထပ်ဘတူနဲ့အတူနေတယ်ဆိုအရေးကြီးတာဖြစ်တယ်။ဖရားနဲ့အတူပါရှိရင်ဘာအရာမဆိုအကုန်အသုံးဝင်တယ်။အသုံးဝင်တယ်။ပိုင်ရှင်ကိုဒီနေ့ပြောင်းပါဒုတိယအချက်ဒါဝိလက်ထဲမှာရှိတဲ့ကြောက်ခဲလေးကကောလက်ကြီးချင်းဖို့ကမှန်ပြတော့မှကောလက်ကြီးဘုံဘုံလေးသွားတာဖြစ်တယ်။အဲ့ဒီကြောက်ခဲဟာသူ့အတူရှိနေမယ်ဆိုရင်ပါမအတော့ဝင်ပဲမယ်ဒါဝိလက်ထဲရောက်သွားတဲ့အခါကျတော့အဲ့ဒီကြောင့်ခဲလေနဲ့အစ္စရဲလူမျိုးတို့မျိုးလုံးကိုချင်းချောက်တော့ရန်သူကြီးကိုအပြတ်တိုက်နိုင်တယ်မိတ်ဆွေဒီနေ့ကိုယ့်ကိုယ်ချင်းမသေးပါနဲ့အာမင်လို့ပြောပါအာမင်တင်းအဖင်တင်းမိသားစုကိုချင်းချောက်နေသောစာရန်ပြူလေးသွားအောင်က
khmyat atatta ko phya shin thong phyu nai de amen lo thu ba tin bwa a phin tin ya tin daw ko chain chauk ne daw sa ran ko tin a pyet chain mong nai daw tu phit nai de be chain ma le pai sain daw tu ka khmyat ko pai sain yin thakin yesu ga pai sain yin khmyat ye bwa thu cha lam ma phit de thu san lam ma phit de thu san lam ma phit de tin ne pai shin ba ye chi de pai shin ba ye chi de amen amen dhamma ya swan tatya song sakkhon thema chuno ma phat daw ba chain taim shi lo ta chang mo lo eliya tong ne nat mu tong ne nat khwe mo kaung de atwet chang mo lo san chang le ma ne pi daw ma san yi le ko tu taw de san yi le tu taw pa de tong ne khwe mo mo ywa de a kha cha daw ba phit le san yi le khan twa de khan twa de a kha cha daw eliya အရမတိုင်ခင်လေးမှာဘာလ်ပရိုဖက်လေးအငါးစီကုံတက်လိုက်တယ်အောင်မြင်ချင်းကာမဲတောင်ပေါ်မှာသူတွေ့ရတယ်အဲ့ဒီနောက်ပိုင်းမှာသူတောရွာလေတောထဲမှာစမ်းကြီးလေခမ်းတဲ့အခါကျတော့စိတ်ပြက်ပြီးတော့မှဘုရားရှင်ငါအသက်ကိုရုပ်သိမ်းလိုက်တော့ငါအသက်ရှင်ချင်တော့ဘူးဘုရားရှင်ငါအသက်ကိုရုပ်သိမ်းလိုက်ပါတော့လို့အဲလေးရလေဆူတောင်းမှုတယ်မိတ်ဆွေဒီထဲမှာလေရှိကောင်းရှိနိုင်တယ်လို့ကျွန်တော်ခမနေတခါခါကိုတော့လောကမှာတမရှင်ချင်းတော့ဘူးမြန်မာပြည်မှာအချိန်နဲ့မကောင်းလို့ညူဇီလန်ရောက်ရင်တော့ဘဝရဲ့ပန်းနိုင်ဘဝရဲ့လူအန်လူအင်ဆန်နာပြည်စုံတော့မယ်လို့ထင်ပြီးတော့မှကိုဒီရောက်တော့လဲဟိုဆိုးတယ်ဖယားရှင်ငါဘောအခုရုပ်သိမ်းလိုက်ပါတော့လို့ဆူတောင်းတဲ့အလိုလဲရှိကောင်းရှိနိုင်တယ်မိတ်ဆွေမိတ်ဆွေခမရတယောက်သေးမဟုတ်ဘူးလို့ကျွန်တော်အားပေးခြင်းနဲ့ဘာလ်ပရိုဖက်လေးအငါးစီကိုတပ်ပြီးတော့မှကောင်းကင်ကမီးချလာပြီးတော့မှနွားကိုအကောင်လိုက်မြောင်းတဲ့ကအကြီးတွေအကုန်မီးလောင်ကျွမ်းပြီးတော့မှဘုံတော်ထင်ရှားတဲ့အဲလေးရဲ့အသက်တည်ပင်လင်းအဲလေးရဲ့ဘဝတည်ပင်လင်းအငါးစိတ်ပြပြီးတော့မှဖယားရှင်ငါအသက်ကိုရုပ်သိမ်းလိုက်ပါတော့လို့ဆူတောင်းတဲ့အဲလေးရဖြစ်ခဲ့ဘူးတဲ့ဆိုရင်မိတ်ဆွေခင်ဗျားလည်းစိတ်ပြတဲ့အချင်းရှိမှာပါညိုစလန်ရောက်ပြီဖြစ်တော့ကြောင့်မလို့အေးရအားလုံးအဆင်ပြေပြီလို့ကျွန်တော်မပြောနိုင်ဘူးကျွန်တော်အာမမခံဘူးခင်ဗျဘဝကိုဒါမဲ့ကျွန်တော်ဒီနေ့အားပေးချင်တာကအဲလိယရဲ့ဆူတောင်းခြင်းကိုဖျားရှင်အပြေပေးတယ်ဘာနဲ့အပြေပေးလဲ No မင်းရဲ့ဆူတောင်းခြင်းကိုငါအပြေပေးတယ်ဒါမဲ့ No ဆိုမှဖျားရှင်အဲလိယကိုအပြေပေးတာဖြစ်တယ်ဖျားရှင်ဆူတောင်းခြင်းကို Yes Wait No သုံးမျိုးနဲ့ဖြည့်ပေးတယ်ချက်ချင်းဖြည့်ပေးတယ်ငါသားငါသမီးစောင့်ပါအောင်မပေးဘူးဆိုရလဲဖြည့်ပေးတိထားပါဘာဖြစ်လို့အဲလိယဆူတောင်းခြင်းဖျားရှင်ဖြည့်မပေးတာလဲအဲလိယသာတော်ထဲမှာတည်သွားရင်မုတ်ဆိုးမနဲ့တာမိဟောမမုတ်နဲ့စီနေနေလဲစားပြီးတော့မှတည်တော့မှဖြစ်တယ်ဖျားရှင်ကအဲလိယကိုအသက်ရှင်ခိုင်းတာကဒုက္ခရောက်ပါစေအောင်စိတ်ပြပါစေအောင်ဆိုတဲ့ယူရချက်အသက်ရှင်ခိုင်းတာမဟုတ်ပေနဲ့အဲလိယအားဖြင့်တေဖို့ဟောမှာလဲစောင့်နေတယ်ညနေစာကိုတနက်လက်စားမယ်စားပရင်တေမယ်လို့ဆုံးဖြတ်ချက်ချပီးသားလို့မိသားစုတားမင်းယောက်ကိုပြန်အသက်ရှင်ခွင့်ပေးဖို့အလုံးကအဲလိယရဲ့အသက်ကိုဘုရားရှင်က No ဆိုတဲ့အဖြေနဲ့ဖြေပေးတာဖြစ်တယ်မိတ်ဆွေတွေနဲ့အားမငယ်ပါနဲ့ခမစိတ်ပြနေပြီတခါခါကြတော့အရှုံးပေးတော့မယ်ဆိုမှစိတ်ပြည့်တဲ့အချင်းရှိကောင်းရှိပါလိမ့်မယ်။ဖယားရှင်ကခမရဲ့ဆုတောင်းခြင်းကိုအပြည့်ပေးရင်ခမလောကထဲကထွက်ကောင်းထွက်နိုင်ပေမယ့်ဆွေ။ဒါပေမဲ့ဖယားရှင်ပြေမပေးပေးနဲ့ယနေ့တဲ့အသက်ရှင်ခိုင်းခြင်းတည်းသူကြီးဝဲချက်ရှိသေးလို့ဖြစ်တယ်။အာမင်လို့ထူပါအောင်။အာမင်။အာမင်လို့တခါထူပါအောင်။မိတ်ဆွေခမဘဝဖယားတခါအကြံစီမရှိတော့ဘူးဆိုရင်ဖယားရှင်ဒီနေ့ခမကအသက်ရှင်ခိုင်းမှာမဟုတ်တော့ဘူး။ကျွန်တော်လည်းမူတော်ဆောင်တဲ့ခါစိတ်ပြေလို့တော်ပြီကိုတော်လို့ဆုတောင်းမှုတယ်။ဒါပေမဲ့ဖယားရှင်ကမတော်သေးဘူးငါသား။မင်းအဖြစ်တယောက်တော်သူကြတော့အာရအောင်မယ်။မင်းတယောက်တည်းအဖြစ်တယောက်တော်သူက"အိုးဆရာယေရှုတင်လိုက်တာ"လို့ပြောအောင်မယ်လို့ဖယားရှင်ကကျွန်တော်ကိုအားပေးတဲ့အခါမှာကျွန်တော်ဆက်အမှုတော်ဆောင်တဲ့အခါမှာကျွန်တော်အကြောင်းယေရှုတော်အားဖြင့်ဆရာရဲ့နောက်တစ်ခါပြန်လာပါဦး။ဆရာနောက်တစ်ခါလာရင်သုံးလေးလာနေခဲ့နော်ဆိုမှပြောတဲ့လူလည်းရှိပါသေးတယ်မိတ်ဆွေမိတ်ဆွေဒီနေ့အာမငယ်နဲ့အာမငယ်နဲ့ဘုရားသခင်အကြံစီရှိသေးလို့
အသက်ရှင်ခိုင်းသေးတဲ့အကြောင်းမလို့ကိုရောယေရှုတင်နေအဲ့ဒီအချမ်းစီဟာဘာလဲဆိုတာပဲမေးပါမယ်ရှင်ဖယားရှင်ကအဲလိယသွားပြီးတော့ဘယ်ကိုသွားလဲမုတ်ဆိုးမှတားမိနေရောက်ချင်းလေးခွေတယ်ဘာလို့ဖို့လဲအိမ်မှာရှိတဲ့မုတ်နည်းနည်းလေးနဲ့စီလေးနဲ့ဖုတ်ပြီးတော့မှစားမယ်စားပြီးရင်ဘာဖြစ်မလဲတင်းမယ်ဖုတ်မယ်စားမယ်တင်းမယ်အဲ့လိုဆုံးဖြတ်ပြီးသားလူကိုဖယားရှင်ကကဲ့တင်ခြင်းနဲ့အတွက်ကြောင့်မလို့အဲလိယကိုဆေးလပြီးတော့မှသူတို့နှစ်ယောက်လက်ထင်းမှာပဲမုတ်နဲ့စီနဲ့ဒီတိုင်းပဲထားရင်စားမယ်စားပြီးရင်တကယ်တေးမှာဖြစ်သူတို့နှစ်ယောက်ဒါပေမဲ့အဲလိယကငါ့ကိုပေးအောင်အဲလိယလက်ထဲရောက်သွားတဲ့အခါမှာတသက်စားလို့မကုန်တော့မုတ်နဲ့စီဖြစ်သွားတယ်မိတ်ဆွေခင်ဗျားရဲ့ဘဝကိုကျွန်တော်ပြောနေတာဖြစ်တယ်ခင်ဗျားရဲ့ဘဝခင်ဗျားလက်ထင်းမှာခင်ဗျားပဲပိုင်ဆိုင်နေမယ်ဆိုရင်ခင်ဗျားပိုင်ဆိုင်တယ်လို့ပဲဖြစ်မယ်ခင်ဗျားတော်တယ်လို့ပဲရမယ်ဒါပေမဲ့ခရစ်တော်ကိုပေးလိုက်ရင်ဟာလေလုယာဟာလေလုယာခရစ်တော်လက်ထဲရောက်သွားရင်တူပွားတယ်များပြားတယ်ထောင်ရတဲ့ရှင်ကဘုရားရှင်ပေးမှာဖြစ်တယ်မိတ်ဆွေဒီနေ့ခင်ဗျားမို့ခင်ဗျားမပိုင်ဆိုင်တော့ပေးနဲ့ပိုင်ရှင်တဲ့ကိုတော့ခရစ်တော်ကိုပေးလိုက်ပါပိုင်ရှင်တဲ့ကိုခရစ်တော်ကိုပေးလိုက်ပါခင်ဗျားမို့အသက်80ရှင်မယ်ခုနေစေရှင်မယ်လို့ထင်တဲ့အရာတွေအားလုံးကိုခရစ်တော်လက်ထဲရောက်သွားတဲ့အခါမှာထာဝရသက်ရှင်ခွင့်ရတော်မှာဖြစ်တဲ့ကြောင့်မလို့မိတ်ဆွေဒီနေ့မုတ်ဆိုးမကနှမျောလို့မပေးဘူးဆိုရင်စားပြတော့တကယ်တေးမှာဖြစ်တယ်ဒါပေမဲ့အဲ့လျက်လက်ထဲမှာပေးလိုက်တဲ့အခါကျတော့ပိုင်ဆိုင်တော်သူပြောင်းသွားတဲ့အခါမှာပိုင်ဆိုင်တော်သူပြောင်းသွားတဲ့အခါမှာသူတို့ညောက်လေတက်တက်လုံးစားလို့မကုန်တယ်လို့ဘုရားသခင်ရဲ့လိုကလည်းအကျိုးရှိတယ်လို့မိတ်ဆွေဒီနေ့ခမရရဲ့အသက်တာဟာဘုရားသခင်ကဖန်ဆင်းထားတော်လူသားဖြစ်တယ်ကျွန်တော်ဒီနေ့ပြောချင်တယ်ခမရရဲ့အယုတ်ကဘာယုတ်လဲမလဲနောက်ကကြည့်လိုက်တော့လူအယုတ်မျက်နှာကြည့်တော့တရေယုတ်တရေယုတ်တချို့တွေအဲ့လိုမပြောတတ်တယ်မိတ်ဆွေအဲ့လိုလိန်တဲ့စကားတွေမယုံပါနဲ့ငါဒီဘုရားသခင်နဲ့တဒန်တူတယ်ပြောပါအောင်ပြောပါအောင်ပြန်ပြောပါအောင်ပြန်ပြောပါအောင်လက်ခုပ်တီးလက်ဖျက်ရှင်မှာတီးမွန်ညောင်းဟာလေလုယာမိတ်ဆွေလူတွေကအယုံဆိုးတယ်လို့ပြောရင်လည်းမဆိုးဘူးလို့ပြောငါဖျားရဲ့တဏ္ဍာနဲ့တူတယ်လို့ပြောလိုက်ပါမိတ်ဆွေဒီနေ့ဖျားရှင်ကကျွန်တော်လူသားတွေအားလုံးကိုဖန်ဆင်းတဲ့အခါမှာခုနကကျွန်တော်ဖတ်ပြီးပြီပြန်မဖတ်တော့ဘူးချိန်သိမ့်ရှိလို့လူယောက်ျားမိန်းမကိုသူ့ရဲ့တဏ္ဍာနဲ့အညီဖန်ဆင်းထားတယ်စာပြောတယ်မိတ်ဆွေအောင်ဆရာကောင်းနေနော်ကျွန်တော်အကူတာဘုရားသခင်ကလူတယောက်ဖန်ဆင်းပါလို့ပြောရင်ကျွန်တော်ကဘလို့ဖန်ဆင်းမလဲကျွန်တော်ထနေနေနေနှိမ်အောင်နော်အယုတ်လေကျွန်တော်ထနေနေဆူအောင်ဖီလေးနေနေကော့တွားလေးနေနေခေါ်ပါဖြစ်လို့လေကျွန်တော်နဲ့ကျွန်တော်ဖန်ဆင်းထားတဲ့လူသားတူရှောက်တဲ့အခါကျတော့အာသူကိုယ်တိုင်ကနေနေချောတယ်သူဖန်ဆင်းတဲ့လူကတော့တိတ်မချောဘူးလို့လူတွေကကျွန်တော်အချီးမွမ်းခံအောင်ကျွန်တော်တို့ပဲဖန်ဆင်းကောင်းဖန်ဆင်းမှာဖြစ်တယ်။ကျွန်တော်တို့လူပဲလောက်ကောင်းလောက်မှာဖြစ်တယ်။ဒါမဲ့ဖယားရှင်ကဒီလိုစိတ်မရှိဘူးမိတ်ဆွေ။ကျွန်တော်တို့ကိုဖန်ဆင်းတဲ့အခါမှာသူ့ရဲ့တဒါနောင်းနဲ့အရင်ဖန်ဆင်းထားတာဖြစ်တယ်။အာမင်။အာမင်။ဖယားရှင်ကမိတ်ဆွေကိုဖန်ဆင်းတဲ့အခါမှာသူ့ရဲ့တဒါနဲ့အရင်ဖန်ဆင်းထားခြင်းဖြစ်ပါတယ်မိတ်ဆွေဒီကနေ့။ဒါကြောင့်မလို့မှန်သေးမှကိုကိုကြည့်ပြီးတော့မှဖယားရုပ်ပေါ်တဲ့အတင်းအာမငယ်နဲ့နော်။ဖယားရဲ့တဒါနုံနဲ့ညင်တင်းစိတ်မပြည့်နဲ့နော်အမြဲတမ်းကိုယ်ခွန်အားပေးပါကျွန်တော်အခုမှန်ကြည့်ရင်ဖယားရဲ့တဒါနုံနဲ့ညီတဲ့မင်းဖယားရှင်မင်းကိုအသုံးပြုအောင်မယ်အာမငယ်နဲ့စိတ်မပြည့်နဲ့ခဏခဏကျွန်တော်အားပေးတယ်ကျွန်တော်ကိုယ့်ကိုသူများကဘာမှအားမပေးဘူးကျွန်တော်ကိုကိုယ့်ကိုအားပေးလို့ဒီနေ့အသက်ရှင်ခွင့်ရတာဖြစ်တယ်မိတ်ဆွေခဏလေးကိုယ့်ကိုအားပေးပါတကယ်မှန်တာဖြစ်တယ်ဖယားရှင်ကတင်းကိုဖန်ဆင်းတဲ့အခါမှာတဒါနော်နဲ့ညီဖန်ဆင်းထားတဲ့အတွက်ကြောင့်မလို့မိတ်ဆွေဖယားရှင်ကခင်ဗျားကိုပိုင်ဆိုင်တာဖြစ်တယ်အာမင်လို့ပြောပါစာရန်ကမပိုင်ဘူးလောကကမပိုင်ဘူးတင်းလည်းမပိုင်ဘူးမိတ်ဆွေဖယားရှင်ကတင်းကိုပိုင်ဆိုင်ခြင်းဖြစ်တယ်ဖန်ဆင်းရှင်ကဖယားရှင်ဖြစ်တယ်မိတ်ဆွေဒီကနေ့ဒါကြောင့်မလို့တင်းရဲ့ပိုင်ရှင်ဟာအစကတည်းကဖယားရှင်ဖြစ်တယ်တင်းရဲ့ပိုင်ရှင်ဟာအစကတည်းကဖယားရှင်ဖြစ်တယ်မိတ်ဆွေဒီကနေ့ဖယားရှင်ကိုပေးလိုက်ပါဖျားရှင်ကိုပေးလိုက်ပါပိုင်ရှင်ကိုပိုင်ဆိုင်ခွင့်ပေးလိုက်ပါလူ9000ခရစ်တော်
သမင်းတွေ့တဲ့အခါမှာစဉ်းစားကြည့်ပါကျွန်တော်တူတူကောက်ပဲပြောမယ်သူ့အမေကသူ့သားအတွက်နေ့လေစာဆိုတော့မှငါနှကောင်နဲ့မုံငါလုံးထည့်ပေးလိုက်တယ်ခလေးလေးကအဲ့ဒီအစားအစာကိုသူတယောက်တည်းပဲစားမယ်ဆိုရင်သူတယောက်ပဲမှပြီမှဖြစ်တယ်ဒါပေမဲ့ခရစ်တော်ကိုပေးလိုက်တဲ့အခါမှာအာမင်အာမင်အာမင်ခရစ်တော်ကိုပေးလိုက်တဲ့အခါမှာခရစ်တော်လက်ထဲရောက်သွားတဲ့အခါကျတော့ဘွားပြီတော့မှတမန်တော်တွေကလည်းဘလို့လို့တဟာကိုလို9000တလောက်ကိုချွေးมาလေစိုးရင်ကောင်းစိုးရင်ကြလိမ့်မယ်ဒါမဲ့ခရစ်တော်ကပေးခိုင်းတယ်တယောက်လက်ထဲမှာပေးလိုက်တယ်စားလို့ပိုက်ပြီနောက်ပြန်ထုတ်တယ်လည်းပြန်ပြီတယ်နောက်ပြန်ထုတ်တယ်လည်းပြန်ပြီတယ်နောက်ပြန်ထုတ်တော့လည်းပြီးပြီတော့မှလူတိုင်းစားပြီးတော့လူ9000ယောက်ျား9000မျိုးသမီးတွေနဲ့ကလေးနဲ့အပေါင်းရင်1000လောက်ရှိမလို့ပြောကြတယ်အာလုံးဘိုက်ပြီးအောင်စားပြီးတော့မှ12000တောင်ကျန်သေးတယ်မိတ်ဆွေဒီနေ့ကျွန်တော်တကယ်ပြောချင်တယ်ခမရရဲ့ဘဝကိုခမရတယောက်သေးကတောင်တိတ်မကျင်တတ်ခြင်းဘူးငါဘဝငါဖြစ်ချင်တဲ့အတိုင်းလည်းဖြစ်မလာဘူးငါလုတ်ချင်တဲ့လိုလိုမရဘူးငါဘဝငါဒီလိုပဲနေကုန်းချောက်အရောမလားတခါကကုဘဝကကုကုနိုင်ကမချင်တဲ့အချင်းရှိတယ်။ဟုတ်တယ်ဟုတ်။တခါတည်းရှိတယ်မလား။ရှိလား။ရှိတယ်။ကုကုနိုင်ကကုဘဝကမချင်တဲ့ဘူး။ဘာကြောင့်လဲ။ခမရကခမရဘဝကပိုင်ဆိုင်တယ်လို့ဖြစ်တယ်။ဒီနေ့ခရစ်တော်လက်ထက်တကယ်ပေးကြည့်ပါမိတ်ဆွေ။ခရစ်တော်လက်ထက်တကယ်ပေးကြည့်ပါ။တကယ်အနန္တကြီးပါပိုင်ရှင်စီမှာ။ထိုးချတဲ့ဘဝဖြစ်လာမယ်။ထိုးချတဲ့ဘဝဖြစ်လာမယ်။ကျွန်တော်ဂျန်တဲ့လူတွေစီမှာတသက်ခံပြီးပြီ။ကျွန်တော်အဖေစာတလုံးမမတတ်ဘူးစာတလုံးမမတတ်ဘူးကျွန်တော်အဖေကပါလီမန်ခေတုံးကပါလီမန်ဥက္ကဋ္ဌတိုင်နေတခုမှဥက္ကဋ္ဌရတော့လူတွေကမနာလို့ကြမို့စာတလုံးမမတတ်တဲ့လူကဥက္ကဋ္ဌလုံးရမလားဆိုပြီးတော့မှမကျေနပ်ကြတဲ့တကြောင်မလို့ပလဲဝရုံးမှာကျွန်တော်ပလဲဝအဖက်မှာဆွေခိုင်ဖက်မှာပလဲဝရုံးမှာအဖေကိုတိုင်စာရီးပြီးတော့မှတိုင်ကြတယ်အဲ့ဒီတိုင်စာကိုဘသူထမ်းတယ်လဲဆိုတော့အဖေကိုနိုင်ကထမ်းတယ်ခြေကျင်နဲ့သွားရတာကိုနရတိတိသွားရတယ်ဘလဝယုံကိုဥက္ကဋ္ဌကိုရိုင်းကဥက္ကဋ္ဌကိုတိုင်နဲ့တိုင်စာကိုထမ်းပြီးတော့မှယုံအထိပူပေးလိုက်တယ်ယုံအထိပူပေးတယ်ယုံကလူတွေကအဲ့ဒီစာကိုဖွင့်ပြီးတော့ကြည့်တဲ့အခါကျတော့ဥက္ကဋ္ဌကိုတိုင်နဲ့စာဖြစ်နေတယ်ချင်းမဖြစ်ရလေဥက္ကဋ္ဌအကြီးရကိုကိုတိုင်နဲ့စာကိုကိုကိုရိုင်းပဲထမ်းရကောင်းလားအဲ့ဒီအဖေရှိကဆင်းသက်လာတဲ့လူဖြစ်တယ်အဲ့လိုမျက်စိကန်းနေတဲ့ဖေတယောက်စီကနေပြီးတော့မှမွေးပွားလာတဲ့လူတယောက်ဖြစ်တယ်ဘာမှကြွားစရာမဟုတ်ဘူးဘာမှကြွားစရာမဟုတ်ဘူးအဖာကိုရောချောင်းမုံကျွန်ုပ်ဘဝကိုရောချောင်းမုံကျွန်ုပ်သက်သာယခုချင်းတီချင်းများဆူနိုင်ရพากรอจองมงจนุบวากรอจองมงจนุตะตาโคจิงทีชีมวงกุกวยากรอจองนองจนองเยผิส่งชินกรออาพินทาจนองเยผ่องมาชินกรอเจสุจองดาอภาကိုယ်တော်ကြောင့်မို့ကျွန်ုပ်ဘုရားကိုယ်တော်ကြောင့်မို့ကျွန်ုပ်သက်သာဟာလေလုယာဟာလေလုယာမိတ်ဆွေဖျားရှင်ကြောင့်ပဲဖျားရှင်ကြောင့်ပဲအာမင်မိတ်ဆွေဘုရားဖျားရှင်လက်ထက်အနားလိုက်ပါမိတ်ဆွေထင်တာထက်ပူပြီးတော့ဖျားရှင်ကောင်းဒီပေးမှာဖြစ်တယ်အာမင်အာမင်မိတ်ဆွေသင်ဘသူဖြစ်တယ်လဲဆိုတာထက်ဘယ်မတူလက်ထဲမှာရောက်နေတယ်ဆိုတော့ပူကြီးကြည့်တယ်မိတ်ဆွေဘယ်ဘဝမှာနေတယ်ဆိုတာထက်ဘယ်တိုင်းပြည်မှာနေတယ်ဆိုတာထက်ဘသူလက်ထဲမှာနေတယ်ဘသူလက်ထဲရောက်နေတယ်ဆိုတော့ပူကြီးကြည့်တယ်မိတ်ဆွေဒီကနေ့အနန္တဘခင်ဗျဘဝကိုမနှမျောပါနဲ့မနှမျောပါနဲ့ခင်ဗျနှမျောတည့်ရဲ့ကာလအပလုံးခင်ဗျအတိုင်းပဲဖြစ်နေမှာဒါပေမဲ့ခရစ်တော်လက်ထဲရောက်သွားရင်ဘုရားရှင်လက်ထဲရောက်သွားရင်မထင်မှတ်တဲ့ဘဝဖြစ်သွားမှာဖြစ်တယ်အာမင်Hallelujah! Hallelujah!
ဖျားရှင်နှမတိုင်ပုံကြည့်ပါစေမိတ်ဆွေဒီကနေ့အနာမခင်နှမဘဝကိုစက္ကပါဒီကနေ့ဖျားရှင်စီမှာခင်ဗျာဘဝနဲ့ချင်းညချင်းခရစ်တော်ပြောင်းလဲစေနိုင်တယ်တေတော်သူလည်းခရစ်တော်နဲ့တွေ့ရင်ရှင်သွားတယ်ဆင်းရဲတော်သူလည်းခရစ်တော်နဲ့တွေ့ရင်ချမ်းသာတယ်ခြေတော်ခံတော်သူခရစ်တော်နဲ့တွေ့ရင်လွတ်မြောက်ခြင်းရတာဖြစ်တယ်မိတ်ဆွေကျွန်တော်ဘဝကိုပြောင်းလဲစေပြီးတော့မှဘာမှမဟုတ်တဲ့ဘဝကိုတုံ့ရဘဝကိုဖျားရှင်အတိတ်ပဲရှိတော်လူသူတို့အတွက်အခုနောက်ဆရာမကျွန်တော်ကိုပြောတယ်ဆရာတို့လည်းကျမတို့အကြံစီများရှိပါတယ်နော်ဘာဖြစ်လို့ဒီလူလေးကိုဒီလိုခေါ်ကြတာလဲကိုရောအကြောင်းပဲအာမင်ဟာလေလုယာမေရှင်ခင်ဗျားလေကိုရောလည်းထဲအနာညင်ကျွန်တော်လူမျက်စိကန်းနဲ့ဖခင်စီကဆင်းသက်လာတော့လူတယောက်ခင်ဗျားတို့ကိုတရားဟောနိုင်ရင်ခင်ဗျားအင်္ဂလိပ်တွေကိုတရားဟောနိုင်မလို့ယုံကြည်ပါကျွန်တော်ယုံကြည်တယ်ကျွန်တော်လည်းပြင်ဆင်တော့မယ်အင်္ဂလိပ်တွေစီမှာကျွန်တော်တရားဟောအောင်မလို့ပြင်ဆင်တော့မယ်ပြင်ဆင်ဘာဖြစ်လို့လဲကျွန်တော်ယုံကြည်တော့ဖခင်ကျွန်တော်အနံတော့ဖခင်ကကျွန်တော်ကိုအရေးချင်းပေးမှာဖြစ်တယ်အာမင် He qualifies us သူကပဲငါတို့ကိုအရေးချင်းပြည့်စေတာဖြစ်တယ်မိတ်ဆွေဂျေဇုတော်ဆူရဒိကပေးကပါလေမထိုင်မတန်မရတော့အရာအရေးချင်းပြည့်စေသောအရာတကူပြည့်စေသောအရာကိုယေရှုတော်လို့ခေါ်တာဖြစ်တယ်။ဖခင်ရဲ့ယေရှုတော်ကိုအားကိုးရင်မိတ်ဆွေအရာရာအားလုံးဖြစ်နိုင်တယ်။ဒီနေ့မိတ်ဆွေခင်ဗျားရဲ့ဘဝကိုခရစ်တော်လက်ထဲပဲအနားလိုက်ပါ။အာမင်။နည်းနည်းပြောအောင်မယ်။အခုနကျွန်တော်ပြောပြီးပြီ။ကေတံဘရင်ဥစ္စာကိုပြလိုက်တယ်။ကေတံနာရီတပြားယူလိုက်အောင်ပြလိုက်တဲ့အခါကျတော့ဘသူပုံရှိလဲ။ဘသူပုံရှိလဲ။ကေတာဘရင်ပုံရှိတဲ့အတွက်ကြောင့်မလို့ကေဒါဘယင်ပိုင်တဲ့ဥစ္စာကိုကေဒါဘယင်ကိုပေးလိုက်ပါ။ဖယားသခင်ပိုင်တဲ့ဥစ္စာကိုကြတော့ဖယားရှင်ကိုပေးလိုက်ပါ။ခမရရဲ့အတ္တမှာဘသူတဒန်ရှိတယ်လဲ။ခမရရဲ့တတထဲမှာဘသူရဲ့ပုံတဒန်ရှိလဲ။ပြောပါမိတ်ဆွေ။ဖယားသခင်ရဲ့ပုံတဒန်ရှိတော့ကြောင့်မလို့မိတ်ဆွေ။စာရန်ကတင်ကိုလုံးဝမပိုင်ဆိုင်ဘူး။စာရညတဒန်ခမရစီမလုံးဝမရှိဘူး။ဖယားရှင်ကငါတို့ကိုစဖန်ဆင်းကြတဲ့ကသူ့ရဲ့တဒန်နဲ့ဖန်ဆင်းထားတဲ့ကြောင့်မလို့ဖယားရဲ့တဒန်ဖယားရဲ့ပုံရှိတဲ့အရာကိုဖယားရှင်ကိုပေးလိုက်ပါ။တငယ်ချင်းကိုပြောပါတငယ်ချင်းခမရရဲ့တဒန်နဲ့ဖယားရဲ့တဒန်ပဲလို့ပြောပါအောင်။ဒါကြောင့်ခမရရဲ့ပုံကိုဖယားကိုပေးလိုက်ပါ။ပိုင်ရှင်ကိုပေးလိုက်ပါလို့ပြောပါ။အာမင်အာမင်ဟာလေလုယာမိတ်ဆွေခမရစီမဖရားရဲ့တဒန်ရှိတယ်ဖရားရဲ့တဒန်ရှိတယ်လောကရဲ့ပုံမရှိဘူးညမပြေတလောက်ထိတယံသာသပေါများချွေဝရဲ့သားနဲ့တစ်တွေပေါများချွေဝရဲ့သားနဲ့ကြောက်စိမ့်တွေပေါများရဲ့သားနဲ့ဘာဖြစ်လို့ညမပြေသူပြေသားတွေဆင်းရဲတယ်လဲပိုင်ဆိုင်တော်သူကြောင့်ဖြစ်တယ်အမပြေမှာတော့မပြောရေးပဲနယူးဇီလန်မှာတော့ပြောလိုက်ရအောင်မမမူလာမိတ်ဆွေနယူးဇီလန်မှာမြန်မာပြေလို့ဘာထွက်လဲမမမထွက်ဘူးဘာပြေလို့လူတွေစာဝင်နေတယ်လို့အဆင်ပြေလဲဘာပြေလို့ဒီနေ့ငါရောက်လာကြတယ်လဲအောင်ချုပ်တယ်လို့ပိုင်ဆိုင်တယ်လို့ကောင်းတဲ့အခါမှာနိုင်ငံကောင်းသွားတာဖြစ်တယ်မိတ်ဆွေခမရအထဲမှာဘာမှမထွက်ပဲမဲ့ပိုင်ရှင်ဘုရားရှင်ကပိုင်ဆိုင်လိုက်ရင်ခင်ဗျာဘဝအထင်းသာတစ်ပူကောင်းသွားမယ်။နားလေနဲ့မတင်တော့ဘုရားရှင်ကောင်းကြည့်ပေးပါစေ။ဒါကြောင့်ပိုင်ရှင်ပုံတရံရှိတဲ့ဘုရားရဲ့ပုံတရံကိုဘုရားကိုပေးပါ။ဒီနေ့ကစပြီးကိုယ့်ကိုမယူနဲ့တော့။ချစ်သူကိုလည်းမပေးနဲ့တော့။ရေစာမှာထားနေလို့မပြောချင်ဘူးနော်။တမျိုးမထင်ပါနဲ့။ဆရာကငါတို့အတွက်လမ်းပိတ်ပေးတယ်လို့မပြောပါနဲ့နော်။ကြည့်လို့ရပါတယ်။ရေစာတော့ထားလို့ရပါတယ်။ဒါပေမဲ့ဒီနေ့ဒါကြောင့်တုတ်တန်ပါပြောလဲ။ငါသားတဲ့နှလုံးကိုငါအားပေးပါခင်ဗျနှလုံးသားကိုခင်ဗျပိုင်ဆိုင်နေတဲ့ရဲ့ဝန်နေချင်းကြေကွေးချင်းအားငယ်ချင်းစိတ်ပျက်ချင်းမြခင်ဗျခံစားနေမှာဖြစ်တယ်ဝမ်းမြောက်ချင်းတက်ချင်းပျော်ရွှင်ချင်းပိုင်ဆိုင်တဲ့ဘုရားသခင်လက်ထဲမှာအနန္တရဲ့ခင်ဗျတက္ကသိုလ်မှာဝမ်းမြောက်ပျော်ရွှင်ချင်းအမြဲတမ်းပြည့်နေမှာဖြစ်တယ်မိတ်ဆွေဒီအင်ဟာအရင်ကောင်းတယ်ဆောက်တော့ဆောက်ပြီးဒါပေမဲ့ဒီအင်ထဲမှာနွားတွေပဲထားရင်ဘာအင်လို့ခေါ်မလဲစိတ်တွေထားရင်ဘာအင်လို့ခေါ်မလဲဝတ်တွေထားရင်ဘာအင်လို့ခေါ်မလဲ what အင်ကအဓိကမဟုတ်ဘူး
နေတဲ့တရိษံနေခိုင်းရင်တရိษံအင်းလူတွေနေရင်လူအင်းဖျားရှိခူးဖို့အတွက်အသုံးပြုရင်ဖျားရှိခူးချောင်းဖြစ်တယ်လို့ဒီနေ့ခမရဲ့နှလုံးသားခမရဲ့နှလုံးသားပါထားတယ်လေဒါပဲရေးကြည့်တယ်ခမရအယုတ်ကြည့်တော့အရန်လှတယ်ဒါပေမဲ့ခမရနှလုံးသားထဲမှာခါတီးမှုတွေပဲပြိဝနေမယ်ဆိုရင်ခါတီးတော်လူအင်းမနာလိုမုန်းတီးမှုတွေပြိဝနေမယ်ဆိုရင်မနာလိုမုန်းတီးတော့ခန္ဓာကိုယ်ဒီနေ့ခရစ်တော်ကိုနှလုံးသားပေးလိုက်ရင်ခရစ်တော်ကတော့အဲ့နှလုံးသားထဲမှာဝမ်းမြောက်ခြင်းငြိမ်သက်ခြင်းခွင့်လွတ်ခြင်းဖျားရှင်ကပေးမှာဖြစ်ကြောင်းငါသားတဲ့နှလုံးသားကိုငါအားပေးပါမိတ်ဆွေဒီနေ့တားနေအောင်မလားခင်ဗျားနှလုံးသားကိုပိုင်ရှင်ကအရန်ပိုင်ခြင်းဒီနေ့ဘုရားရှင်ကငါတို့ကိုသူ့ရဲ့အသွေးတော်နဲ့ဝင်ပြီးပြီကျွန်တော်ပုံပြင်လဲပြောပရမအဆုံးပိုင်းကိုကျွန်တော်ပွားမယ်ဆန်နေစကူးပုံပြင်လဲကျွန်တော်အရင်သဘောကျတယ်ဘာပုံပြင်လဲဆိုရင်မောင်မောင်နဲ့လေကလေးချဘူးမှာပါမောင်မောင်ကလေကလေးကိုကတ်ထူလေးနဲ့လုံးပရမအဲ့လေကလေးသူအရင်ချစ်တယ်တဲ့ဂျူးလေးနဲ့ချီပြီးတော့မှာကိုမြစ်သေးမှာသူမျောပါသွားလိုက်ပြန်ဆွေးလိုက်တော့သူ့လေကလေးသူအရင်ချစ်တယ်မောင်မောင်ကတနေ့ကျတော့သူ့ရဲ့လေကလေးကိုသူမြစ်ထဲမှာဆော့နေရင်းနဲ့အိမ်မေးလောင်တယ်ဆိုပြီးတော့မှသူထားခိတ်ပြီးတော့မှကိုအိမ်ကိုအမြန်ဆုံးပြေးတယ်သူအရင်ချစ်တဲ့လေကလေးကိုတတိယပြတော့ပြန်လာတဲ့အခါလေကလေးမရှိတော့ဘူးမရှိတဲ့အခါကျတော့တနေ့အကျန်သူ့အဖေနဲ့သူစေးရဲသွားရင်းနဲ့အဖိုးကြီးတယောက်ကသူရဲ့လေကလေးကိုကထူကြီးလောက်ထားတဲ့ကိုဇင်းမှာရောင်းတာတွေ့တယ်တဲ့အလားအဲ့ငါရဲ့လေပဲငါရဲ့လေပဲမရဘူးမင်းဝေမငါပတ်စံပေးမမင်းကိုငါပေးမယ်မောင်မောင်လေးကအိမ်ကိုများဆုံးပြီးပြီးတော့မှသူစုထားတဲ့ပတ်စံလေးကိုအကုန်ယူပြီးတော့မှကိုလေကလေးကိုသူပြန်ဝေလိုက်တယ်တဲ့လေကလေးရတဲ့အခါကျသူဘာပြောလဲဆိုတော့လေကလေးရဲ့နောက်တစ်ခါမင်းငါကိုမထားခင်နေတော့နော်မင်းကိုငါနှခါပိုင်ဆိုင်ပြီမင်းကိုငါနှခါပိုင်ဆိုင်ပြီမင်းကိုငါလုတ်တုံးကတစ်ခါပိုင်တယ်မင်းပြောက်သွားတယ်အခုပတ်စံပေးပြီးတော့နောက်ထပ်တစ်ခါမင်းကိုငါပိုင်ပြီမင်းငါစီကမထွက်ပြေးနေတော့နော်လက်ကလေးကိုပြောတယ်မိတ်ဆွေဒီနေ့ကျွန်တော်ပြောချင်တာကဖယားရှင်ကသင်ကိုနှခါပိုင်ဆိုင်ပြီနခပိုင်ဆိုင်ပြီ။ဖန်ဆင်းနှုံးကသူ့အတွက်ကိုလိုသစ်16ထဲမှာဖယားရှင်ကခတ်သိမ်းသောအရာကိုခတ်သိမ်းသောအရာကိုသူ့အဖို့အလုံးကဖန်ဆင်းတော်မူ၏လို့ပြောတဲ့အတွက်ကြောင့်မလို့ဖယားရှင်ကလူသားတွေကိုဖန်ဆင်းတဲ့အခါမှာသူ့အဖို့ဖန်ဆင်းထားခြင်းဖြစ်ပေမဲ့စာရန်ကမနာhallelujah ကျွန်တော်အတန်လေးရှော့လာပြီဆိုတော့ကိုးနာရခွေးတဲ့ကိုးနာလာပြီလာပြီလာပြီအာမင်လာပြီလာတော့မယ်တိတယ်မလားလာတော့မယ်လာတော့မယ်အာမင်အဲ့ဒီတရားမချားတဲ့လူရှိသေးလို့မချားတဲ့လူရှိသေးလို့ခင်ဗျာအာမင်မထိုးနိုင်တာကိုးနာခွေးထိတဲ့အချင်းချိတ်ပေးတဲ့တိုးပေးလိုက်တယ်ကျွန်တော်ပြောပြလိုက်အောင်ခင်ဗျာတို့ခဏလေးဟောဖြစ်သွားအောင်အတင်းတော်တပါးမှာတဲ့တင်းအောင်ရှာမရှိတဲ့အခိုက်မှာအတင်းတော်လူကြီးကိုတရားဟောခွင့်ပေးလိုက်တယ်တဲ့တရားဟောခွင့်ပေးတဲ့အခါကျတော့အတင်းတော်လူကြီးကဘာတရားဟောရမှမသိဘူးတဲ့ကျွန်တော်ပြောပြီးဟောမှကြတော့ဒါပေမဲ့ဒီမှာမသိတဲ့လူရှိသေးလို့ဘာဟောရမလဲဘာဟောရမလဲတငယ်ချင်းစမကူညီတောင်းနေတဲ့ငယ်ချင်းငါတော့ဘာတရားဟောရမှာကွာဘာတရားဟောရလဲငါမသိဘူးကွာမင်းကလေကွာတရားဟောတာခက်တာမလို့15မိနစ်လေဟောမယ်ဥစ္စာဘာခက်လို့လဲခရစ်တော်ဒုတိယအချိန်ပြန်လာတော့ပြန်ကြွလာတော့မယ်ဆိုဟောလိုက်ပေါ့အာဟုတ်ပြီခရစ်တော်ဒုတိယအချိန်ပြန်လာတော့မယ်ဟုတ်ပြီငါဟောမယ်15မိနစ်သေးဆိုတော့
တန်ငွေရောက်တဲ့အခါကျတော့ပိပိပတက်သွားတယ်15မိနစ်ဆိုတော့ဟောဆရာမရှိဘူးလာတော့မယ်ပိပိကိုတခါရိုက်လိုက်တယ်ဘာမှမထွက်လာဘူးငါမလေးကုန်သွားတယ်ဟောဆေမနစ်ပဲကျန်တော့တယ်နောက်တစ်ခါလာတော့မယ်ဆိုပြီးပိပိကိုတခါရိုက်ပြန်တယ်ဘာမှထွက်မလာပြန်ဘူးဟောကြည့်တယ်ဆေမနစ်ဆို9မိနစ်ပဲကျန်တော့မယ်လာတော့မယ်ပိပိတီချီနေဘုံလေးသွားတယ်လင်းသွားတဲ့အခါကျတော့အောက်မှာထိုင်တဲ့အမျိုးသမီးတစ်ယောက်ကောင်းကွေးသွားတယ်။ Sorry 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 no ငါခွင့်လပါ Sorry sorry တော့ရန်သူတောင်းပန်နေတယ်။ဆရာမမဘူးဆရာမမဘူးလာတော့မယ်လာတော့မယ်လာတော့မယ်ဆိုမှသုံးချိန်ဆရာတတိပေးပြီးသား။ကျမမာတာကျမမာတာကျမမာတာကျမကတခါတည်းမဟုတ်ဘူးသုံးခါအတိုင်းနဲ့တတိပေးတာကိုပေးရမယ့်အောင်ဆံမဖေလို့ကျမအနာတာဆရာမမှားဘူးကျမမှားတာကျမမှားတာသုံးချိန်တိုင်းနဲ့လာတော့မယ်ဆုမတရီပေးရတာနဲ့ကျမမဖေလို့ကျမမှားတာတရားဟောဆရာလုံးဝမရှိဘူးအပြင်ပူပစ်လေးဘရသူများကဒုက္ခပေးတဲ့လူတွေရှိတဲ့ကြားထဲမှာတရားဟောဆရာများများရှိတယ်ဆိုတာလေယေရှုတော်ပဲအာမင်လာတော့မယ်တရီသာလာတော့မယ်ကဲဟုတ်ပြီခုနပြန်ဆက်ရအောင်မေဆွေမောင်မောင်လေးကသူ့ရဲ့လေကလေးကိုဝိဖာပြီတော့မှလေကလေးရေမင်းကိုငါနှခါပိုင်ဆိုင်ပြီးပြီလုံလုံငါတခါပိုင်ဆိုင်တယ်အခုပတ်စံနဲ့ဝေပြီတော့မင်းကိုငါနှခါပိုင်ဆိုင်ပြီးပြီငါစီကမထွက်သွားနေတော့နော်ပြောပြတယ်ဒီနေ့မေဆွေခင်ဗျာကိုကျွန်တော်ပြောချင်တာကဖယားရှင်ကငါသားငါသမီးမင်းကိုငါနှခါပိုင်ပြီလို့ကျွန်တော်ကစကားပြောနေတာဖြစ်တယ်မင်းကိုငါတခါတည်းမဟုတ်ဘူးနှခါပိုင်ပြီလို့ဖယားရှင်ကျွန်တော်စကားပြောနေတာဖြစ်တယ်ဘယ်တော့ကလဲဖယားရှင်ဖန်ဆင်းတော့ကကျွန်တော်ကိုတခါပိုင်ဆိုင်ပြီစာရန်ရဲ့စကားနာထောင်ပြီးတော့မှဖယားကိုကြောခိုင်းပြီးတော့မှကိုကြိုက်တယ်လို့နေရနေခဲ့ကြိုက်တဲ့နေရာမှာသွားပြီးတော့မှကြိုက်တယ်လို့အသက်ရှင်ခဲ့တယ်ဒါပေမဲ့ဖယားရှင်ကကျွန်တော်ကိုချစ်လွန်းတဲ့အတွက်ကြောင့်မလို့သူ့ရဲ့သားတော်သခင်ယေရှုပြန်ဆင်းလပြီးတော့မှငါတို့ကိုသူ့ရဲ့အသက်နဲ့ပြန်ကြွေးနှုတ်တယ်ဖယားရှင်ငါသားငါသမီးမင်းကိုငါနှခါပိုင်ဆိုင်ပြီမင်းကိုငါနှခါပိုင်ဆိုင်ပြီမင်းငါစီကမထွက်ပြေးနေတော့တော့ဘာဖြစ်လို့မိတ်ဆွေအသက်တာကိုလောကအထွတ်စာရန်အထွတ်အသုံးပြုနေတာကြပြီဒီနေ့တော့ဖုရားရှင်ကိုပြန်ပေးလိုက်ရအောင်ပိုင်ရှင်စီမှာငါတို့ရဲ့အတ္တတည်းမှာဖုရားရဲ့တန်ရှိတယ်အာမင်သူတစ်ဖြစ်လုံရဲ့ကျွန်တော်ပြောချင်တယ်ဒီနေ့ကျန်ဒီယယ်မူရီကိုမေးချာနဲ့ခရစ်စိတ်လောက်တဲ့အခါမှာဒီယယ်မူရီကဘာမှာ1300ကျော်ဟုတ်တယ်1830ကျော်မှာဖုရားရှင်ရအသုံးပြုတယ်ကဘာမှာဒီယယ်မူရီခရစ်စိတ်လောက်တော့လူပညာပြောင်းလဲလေလို့မေးကြည့်တယ်နှစ်ယောက်နဲ့တော့ဝတ်ပြောင်းလေးတယ်။ဒီလိုမျိုးညူပညာပြောင်းလေးလဲဆိုတော့နှစ်ယောက်နဲ့တဝတ်ပြောင်းလေးတယ်။ဘာပြောချင်တာလဲ။သူဖြေပေးတဲ့အခါမှာလူငယ်နှစ်ယောက်နဲ့လူကြီးတစ်ယောက်ပြောင်းလေးတယ်။လူကြီးကတဝတ်လို့သူပြောတာဖြစ်တယ်။ဘာကြောင့်လဲ။သူ့ရဲ့ဘဝတဝတ်ကြော်ကြော်ကိုလောကအတွက်သူအသုံးပြုပြီးပြီ။ဖယားတို့သူ့ဘဝတဝက်ပဲချန်တော့တဲ့အတွက်ကြောင့်မလို့တဝက်လို့ငါပြောတာလူငယ်တွေခင်ဗျားတို့ရဲ့ full life အပြည့်အဝကိုခရစ်တော်အတွက်ဖယားရှင်အတွက်အသုံးပြုနိုင်သေးတဲ့အတွက်ကြောင့်မလို့နှစ်ယောက်နဲ့တဝက်လို့သူပြောတယ်လို့ပြောတယ်ဒီနေ့လူငယ်တွေခင်ဗျားရဲ့ဘဝကိုစာရန်ကအသက်20-25ပိုင်ဆိုင်ပြီးပြီးတော်ပါစေတော့လူကြီးတွေ30-50-60ပိုင်ဆိုင်ခိုင်းပြီးပြီးတော်ပါစေတော့တကယ်ပြောတာတကယ်ပြောတာသူဖန်ဆင်းထားတာလည်းမဟုတ်ဘူးစာရန်ကသူရွေးနှုတ်ကြရင်ထားတာလည်းမဟုတ်ဘူးစိတ်ဆူစားမစာရန်အတွက်ဒေါသထွက်စားမစာရန်အတွက်စာရန်ကိုကြောင်ကလေးလုံးညင်ညင်ညင်လုံးပေးလို့မရဘူးမိတ်ဆွေအပြစ်ကွညင်ကြောင်ကလေးလုံးလုံးပေးလို့မရဘူးမိတ်ဆွေခရစ်တော်ရဲ့အတ္တကျွန်တော်ဝင်ဟပေးတယ်ခရစ်တော်ကစာရန်အတွက်ဆိုရင်Lion
ချင်းတဲ့လူနေရဖြစ်တဲ့စာရန်တွက်ဆိုရင်တော့ခရစ်တော်ကဒီနေ့စာရန်တွက်ကြရင်အပြစ်တွေတွက်ကြရင်မိတ်ဆွေဒီကနေ့ချင်းတဲ့လူအသက်ရှင်ပါအောင်ပေးပါအာမင်အာမင်လူတွေကကျွန်တော်ကိုမေးတယ်ဘာဖြစ်လို့ဆရာတရားဟောရင်ဒီလောက်ထိအော်ရတာလဲတဲ့ဖြစ်ဖြစ်တော့ပြောလဲရတာပဲတဲ့ငါတို့နားပေးနာမမဟုတ်တာတဲ့ဟုတ်ပါတယ်မိတ်ဆွေခင်ဗျားတို့နားမပေးမှလည်းကျွန်တော်အကုန်သိပါတယ်ဒါမဲ့ကျွန်တော်ဘာဖြစ်လို့ဒီလောက်ထိတရားဟောတဲ့ခေါ်တယ်လဲဆိုရင်စာရမနကလူတွေခမရအိမ်နာမှာအိမ်မေးလောင်ပြီးတော့မှခလေးတယောက်မီးထဲမှာအိမ်ထဲမှာမီးကဝိုင်းပြီးတော့မှမီးထဲမှာကြံခဲ့တယ်ဆိုတာကိုခမရကြားတဲ့အခါတငယ်ချင်းတို့ရဲ့တငယ်ချင်းတို့ရဲ့လာကြပါဦးလာကြပါဦးငါရတားလေအိမ်ထဲမှာရှိနေပါတယ်လာကြပါဦးဆိုတော့မှဖြည်းဖြည်းလေးနဲ့အတန်လေးနဲ့ခမရတချင်းဆိုရင်သူများကိုခေါ်မလားခေါ်မလားမခေါ်ဘူးဘလို့ခေါ်မလဲပြအောဆန်းအောဆန်းဘလို့ခေါ်မလဲအင်းနေနာချင်းကိုဘလို့ကူညီတောင်းမလဲဘလို့ကူညီတောင်းမလဲလှုပ်ဆမ်းပါအောင်မိတ်ဆွေလှုပ်ဆမ်းပါအောင်မိတ်ဆွေဒီနေ့ခက်တာခဒီနေ့လူတို့များများကငရေသေးကိုဦးတည်နေတဲ့အခါမှာငရေမိအိုင်ထဲမှာကိုအော်နေတဲ့အတန်ကိုကြားရတဲ့အခါမှာငါတို့စာတန်ကိုကြောင်ကလေးလို့အဖေးလို့လို့မရဘူးမရဘူးမိတ်ဆွေစာရန်ကအချိန်ကာလနီးပြီဖြစ်တဲ့အတွက်ကြောင့်မလို့ဟောင်းတော့ချင်းတဲ့ကဲတို့ဘသူကိုမြူမလဲဆိုရမလှဲ့လေတဲ့နေ့တိုင်းညတိုင်းကိုနေ့တိုင်းညတိုင်းကိုလှဲ့လေနေတာဖြစ်တယ်အဲ့ဒီအချိန်ကမှကျွန်တော်တို့ကြောင်ကလေးလို့ညိုင်းအင်းငယ်အင်းငယ်တရားဟောလို့မရဘူးမိတ်ဆွေဒီနေ့ဖယားကငါတို့ကိုချစ်တယ်ဟာလေလုယပိုင်းရှင်ဒီဟူသောဖယားရှင်ကသူ့စီမပြန်လာစေချင်တယ်မိတ်ဆွေတို့စမပြန်လာစေချင်တယ်ဒီနေ့ပိုင်းရှင်ကဒါကြောင့်မလို့မေဆွေကျွန်တော်អော်နေတာကိုနားလေလောက်ပြီးချင်းတယ်အာမင်အာမင်မေဆွေဒီကနေ့ဆုတောင်းတော့ပိုင်းရှင်ကဝန်နေနေတယ်ဟောမပိုင်းရှင်ကဟောမကိုသူ့ရဲ့အတွေးတော်နဲ့ရွေးနှုတ်ထားတယ်သူသူ့ရဲ့တဏ္ဍာန်နဲ့ညဖန်ဆင်းထားတယ်လို့သူ့ရဲ့တဏ္ဍာန်ပိုင်းဆိုင်ထားသောလူသားတွေကိုသူမဆုံးဆုံးချင်ဘူးမဆုံးဆုံးချင်ဘူးမေဆွေအာမင်အာမင်ကေတာဘရင်ဥစ္စာကိုကေတာဘရင်ကိုပေးလိုက်ပါဖယားသခင်ဥစ္စာကိုကြတော့ဖယားသခင်ကိုပေးလိုက်ပါမိတ်ဆွေခမကေတာဘရင်ကလည်းမဟုတ်ဘဲနဲ့ဖယားသခင်ကသူ့ရဲ့တရားနော်နဲ့အညီဖန်ဆင်းထားတဲ့လူသားဖြစ်တယ်ဖယားပေးတဲ့အသက်နဲ့အသက်ရှင်နေခြင်းဖြစ်တယ်မိတ်ဆွေဒီကနေ့အာမင်ဖယားပေးတဲ့အသက်နဲ့အသက်ရှင်နေတာအဲ့ဒီဖယားပေးတဲ့အသက်ကိုကိုယ်ကြိုက်တယ်လို့သုံးဖြူနေတာမိတ်ဆွေဒီကနေ့ဖယားသခင်ကသူ့ပေးထားတဲ့အသက်ကိုသူ့ဘုန်းတော်တို့ဖျားရှာသုံးဖြူခြင်းနဲ့မိတ်ဆွေဒီကနေ့ဒီနေ့ခမရအကိုဘသူကပိုင်တယ်လဲပြန်စစ်ဆေးပါနေ့အတိုင်းဘသူကိုပိုင်ဆိုင်ခွင့်ပေးတယ်လဲညအတိုင်းဘသူကိုပိုင်ဆိုင်ခွင့်ပေးတယ်လဲမိတ်ဆွေဒီကနေ့ကျွန်တော်ရှေ့ကြီးတော့မဟုတ်တော့ဘူးကိုနာတီကိုနာခွေဖြစ်ပါစေတစ္ဆာမရှိဘူးအရေးကြီးတာကခမပိုင်ရှင်ပြောင်းမလားပိုင်ရှင်ပြောင်းမလားကိုကမပိုင်ဆိုင်အောင်မလားလောကကိုပိုင်ဆိုင်ခွင့်ပေးအောင်မလားစာရန်ကိုပိုင်ဆိုင်ခွင့်ပေးအောင်မလားမဟုတ်ရင်ပိုင်ရှင်ပြောင်းမလားအာမင်မိတ်ဆွေကျွန်တော်ဥပမာလေးတစ်ခုပြောမယ်ခမနေမကောင်းတဲ့အခါမှာဆရာဝန်တယောက်စီသွားတယ်သွားပြတယ်မတက်တာဘူးပြန်ပြတယ်မတက်တာဘူးပြန်ပြတယ်သုံးလေးချိန်ပြတော့လုံးဝမတက်တာရင်ဆက်သွားအောင်မလားဆက်သွားအောင်မလားအဲ့ဆေဝန်စီမဘာလို့မလဲဘာလို့မလဲဆေဝန်ပြောင်းမယ်ဆေဝန်ပြောင်းရမယ်ဒီကနေ့ကျွန်တော်အတ္တအแทမှာကျွန်တော်ယုံကြည်ချက်တွားနေကြယုံကြည်နေကြဆူတောင်းနေကြဖြေမရတော့ဘူးရှင်ငါတို့တခင်ပြောင်းဖို့တော့အရေးကြီးတယ်မဟုတ်ဘူးလားခင်ပြောင်းဖို့ရည်ကြီးတယ်မဟုတ်ဘူးလားလိုအပ်တယ်မဟုတ်ဘူးလားမိတ်ဆွေဒီကနေ့မရရင်လည်းရရင်လည်းမတူစီမသွားမယ်ဆိုရင်တည်တဲ့ထိသွားလာတဲ့ဆေဝန်စီမမသွားဘူးမသွားဘူးမကူတာပေးနိုင်ဘူးမတက်တာမှုဆိုဆေဝန်ပြောင်းတယ်မြင်မြန်သူနည်းသူစွာဒီနေ့ခမရရဲ့ဘဝကို You have been dealing yourself for many years but no results no difference in your life change the master Change the Lord. Amen. Amen.
ခမဘဝကိုခမပဲလှုပ်ကျိုးစားနေပြီရုပ်လှုပ်နေပြီရုံကနေပြီဖြစ်တင်တလို့မဖြစ်မှလည်းခမအနာလေပြီအောင်မြင်တင်တလို့မအောင်မြင်နိုင်တာလည်းသိနေပြီဒါပေမဲ့မပြောင်းချင်သေးဘူး still ကိုကိုကျိုးစားအောင်မယ်လှုပ်အောင်မယ်ကျိုးစားအောင်မယ်လှုပ်အောင်မယ်မိတ်ဆွေဒီနေ့သခင်ကငါတို့ကိုစောင့်မျှော်နေတယ်ပိုင်ရှင်ကငါတို့ကိုစောင့်မျှော်နေတယ်ဟာလေလုယာဟာလေလုယာဟာလေလုယာပြောင်းတဲ့တားကမစားတော့မလဲမစားတော့မလဲဝတ်စားစားတော့မယ်အကြောင်းရင်းကပိုင်ရှင်နဲ့ဝင်းနေလို့ဖခင်နဲ့ဝင်းနေလို့ဖြစ်တယ်မိတ်ဆွေဒီနေ့ခမရဲ့ဘဝအတ္တအแทမှာခမဖြစ်ချင်းတို့မဖြစ်လာဘူးဆိုရင်ဖခင်နဲ့ဝင်းနေလို့ဖြစ်မယ်ဖခင်ကတော့နေရောညပါစောင့်နေတယ်ကျွန်တော်ရန်ခွန်အားရတယ်ဖခင်ကတာပြန်လာစေချင်တာကအိမ်မှာအလုပ်ရှိလို့လားပြောပါဦးအိမ်မှာလုပ်ရမနိုင်လို့တာမင်းကအလုပ်ကိုကူဖို့တဲ့မင်းကအလုပ်ရှိတယ်လို့တာကိုမျောနေတာလားမဟုတ်ဘူးသူ့အိမ်မှာကျွန်းတဲ့အဖြစ်ဝရှိတယ်သူ့အိမ်မှာကျွန်းတဲ့အဖြစ်ဝရှိတယ်မိတ်ဆွေခမရကိုဖျားရှင်ကကျွန်တော်ကိုဖျားရှင်ကမျောနေတာကဖျားရှင်ကောင်းငယ်မှာပြင်းနေလို့မဟုတ်ဘူးကောင်းကင်မှာချမ်းသာနေတယ်မြောက်များစွာရှိတဲ့ကောင်းကင်မှာဒါပေမဲ့သူ့ရဲ့ဒါနဲ့အညီဖန်ဆင်းထားတော့ကျွန်တော်တို့သူ့ရဲ့အသက်ကိုပေးထားတော့ကျွန်တော်တို့ကိုချစ်လို့ပဲဖခင်မေတော်ဘုရားသခင်ကကျွန်တော်ကိုဆောင်မြောက်နေခြင်းဖြစ်တယ်အာမင်အာမင်တာပြန်လာတဲ့အခါမှာကြာရင်တာနဲ့တန်တဲ့နံပါတ်ဖနက်ဘလောက်စီးတယ်လေအဖေကဖနက်ဝေးပေးပေးထားဖြစ်တယ်တာပြန်မလာသေးဘူးပြမလာသေးဘူးသူဝတ်ဖို့အတွက်အင်ဂျင်ဝင်ထားပြီးသားဖြစ်တယ်သူဆပ်ဖို့အတွက်လက်ဆော့ဝင်ထားပြီးသားဖြစ်တယ်ငါသားတင်းပြန်လာမယ်လာရင်ဒီနွားကိုတတ်ပြီးတော့မငါပွေးလို့မယ်ဆိုတော့မှဖခင်ကအစင်တင်ဆောင်နေတာဖြစ်တယ်လက်ခောက်တီးလက်ဖျားရှင်နာမတော်ချီးမွမ်းကြအောင်ဟာလေလုယာဟာလေလုယာအိုးဖျားရှင်နာမတိုင်ပုံကြီးပါစေကျွန်တော်တို့ကိုတလောက်ထစ်ချစ်တဲ့ဖခင်ယေရှုတင်တယ်ကျွန်တော်တို့တလောက်ဒီစောင့်မျှော်နေတော့ဖခင်ရှင်ယေရှုတင်တယ်ယေရှုတင်တယ်ယေရှုတင်တယ်ဟာလေလုယာမိတ်ဆွေအဲ့ဒီပုံပြင်လေးဟာပျောက်သောသားလို့လူတွေကပြောနေကြတယ်ကျွန်တော်ကပျောက်သောသားလို့ပြောတာထက်ချစ်ချင်းမြတ်တာနဲ့ပြီးသွားတော့ဖခင်ရဲ့ပုံပြင်လို့ကျွန်တော်ပူပြောခြင်းတယ်ပျောက်တဲ့သားလို့ပြောတာထက်တခြင်းမြတ်တာနဲ့ပြည့်ဝတော့ဖခင်တို့ကျွန်တော်ပူပြောခြင်းနဲ့တကယ်တမ်းဘုရားရှင်ကသူ့ရဲ့မြတ်တာဘလောက်မင်းတို့ငါဘလောက်ဒီချစ်တယ်လဲဆိုတာကိုပြတဲ့ပုံပြင်ဖြစ်တယ်မိတ်ဆွေဒီနေ့ဖခင်ကကျွန်တော်ကိုဆောင်မျှော်နေတယ်အာမင်အာမင်တားငယ်ပြန်လာတဲ့အခါမှာပြီးလာပြီမင်းအင်ကထွက်ပြေးတယ်ဘလောက်ကြာပြီလဲနောင်တရမြေချောင်းချီငူကျွေးနောင်တရပြီးမှငမင်းကိုငါလက်ခံမယ်ပြောလားမပြောဘူးမပြောဘူးမပြောဘူးတားကအဖေတားလို့အခေါ်မှာခံထိုက်တော့တော်ပြီတော်ပြီတော်ပြီငါအတားမပြောနေတော့ဆက်မပြောနေတော့ဆက်မပြောနေတော့စကားတော်ဆုံးအောင်ထိမပြောခိုင်းပေနဲ့တားကိုဖက်ပြီးတော့မှအိမ်ထဲမှာခေါ်သွားပြီးတော့မှကဲဖနက်စီခိုင်းပါပါကိုပုံဆောင်တာလဲမာလဲအဲ့ဒီတုန်းကဖရတ်မစည်းတော့သူဟာကျွန်းတွေဖြစ်တယ်ကျွန်းတွေဖရတ်မစည်းဘူးငါသားမင်းဟာကျွန်းမဟုတ်ဘူးငါရဲ့သားဖြစ်တဲ့တောင်မလို့သူ့အဖေကဖနပြန်စည်းခိုင်းတာဖြစ်တယ်လက်ခောက်ကြည့်လို့ဖျားရှင်နာမတော်ချီးမွမ်းကြအောင်ဟာလေလုယာဟာလေလုယာဟာလေလုယာမိတ်ဆွေခမကျွန်းမဟုတ်ဘူးတင်တို့ကိုငါကျွန်းဟုတ်ရဲ့မခေါ်ယနေ့အစားပြီးငါရဲ့အဆွေလို့ငါခေါ်မယ်လို့ယေရှုကပြောပါတယ်တင်တဲ့ကျွန်းမဟုတ်တော့ဘူးယေရှုရဲ့အဆွေဖြစ်တယ်ယေရှုရဲ့အဆွေဖြစ်တယ်ဟာလေလုယာဖခင်သခင်ရဲ့သားသမီးဖြစ်တယ်ကိုနာခွေးဆိုရနဲ့ခြေလိုက်အောင်မယ်ယေရှုရဲ့အဆွေဖြစ်တယ်ဖခင်သခင်ရဲ့သားသမီးဖြစ်တယ်ဖခင်ရဲ့သားသမီးဖြစ်တယ်သားမေတီကအမွေခံအမွေခံအမွေခံပြောပါဦးအမွေခံအမွေခံကောင်းကင်အမွေမြေကြီးအမွေဖျားရှင်ကငါတို့ကိုပေးခြင်းနဲ့ဖခင်ဖြစ်တယ်။အာမင်။ကျွန်မမွေခံပိုင်ခွင့်မရှိဘူး။တားမမွေခံပိုင်ခွင့်ရှိတယ်။မိတ်ဆွေကျွန်တော်ခဏလေးပြောမယ်။က
ကဘာကြီးကိုယနေ့ဒုက္ခပေးတဲ့လူကဘသူလဲဘာဖွေလဲဘသူလဲ IS ဘာပြည်လူကဘာကိုဒုက္ခပေးနေတာလဲဘာပြည်လူနေမြေလူပြတော့တင်းပိုက်ပို့သူကလက်နဲ့ကြိုးစားပြီးတော့မှကဘာကြီးကိုဒုက္ခပေးတာလဲအမွေမရလို့ဖြစ်တယ်အမွေမရလို့ဖြစ်တယ်ဒီနေ့ကျွန်တော်ကြတော့အမွေရတယ် hallelujah amen IS ကဘသူရဲ့သားစဉ်မြင်ဆက်လဲ Ishmael Ishmael Abraham တားပေးမယ်အဲ့ဒါတားကအမွေခံဖြစ်ရမယ် Abraham ဆန္ဒစိုးတဲ့အတွက်ကြောင့်မလို့မိတ်ဆွေဆန္ဒမစိုးပါနဲ့ဆန္ဒမစိုးပါနဲ့တကယ်ချင်းကိုပြောပါတကယ်ချင်းဆန္ဒမစိုးပါနဲ့လို့ပြောပါအောင် Amen တခါတလေကျွန်တော်ဆန္ဒစိုးတဲ့အခါမှာကဘာကြီးဒုက္ခရောက်တတ်တယ်ဘသူစကားနားထောင်သွားလဲအာဗြဟံကအမျိုးသမီးတွေတိတ်ကြလို့ကောင်းမှာမဟုတ်လို့ကျွန်တော်တိတ်တော့မပြောချင်ဘူးအာဗြဟံကျမနဲ့မဟုတ်တော့ဘူးထင်တယ်ကျမနဲ့မဟုတ်တော့ဘူးထင်တယ်ဟောကျမဟာကရနဲ့အိတ်လိုက်ပါအာဗြဟံကလည်းမဟုတ်ဘူးဖယားရှင်ကကိုစကားပြောတယ်လို့မပြောပြန်ဘူးခက်တာကယောက်ျားကလည်းယောက်ျားတို့လည်းချိပြန်ညောနော်ဟာကရနဲ့အိတ်လိုက်တဲ့အခါမှာဟာကရနဲ့တားရတယ်ဒါပေမဲ့ဖယားရှင်ကပေးထားတဲ့ဂရိတော်ကအိုက်ဆက်အဖြစ်ဖြစ်တယ်မိတ်ဆွေဒီကနေ့ခါညူပါကျွန်တော်ပြောစရာရှိမကုံတော့မပြောတော့ဘူးအိုက်ဆက်ကိုမဆောင်ဘဲနဲ့ဟာကရနဲ့ရတဲ့အစ်မဲနောက်ဆုံးမှာဖယားသခင်ရဲ့ဂရိတော်အတိုင်းအိုက်ဆက်ရတဲ့အခါကျတော့အစ်မဲဘာဖြစ်ပြီလဲအင်္ဂါမောင်းထုတ်ခံရပြီအင်္ဂါမောင်းထုတ်ခံရပြီမြစ်တာပြိဝါမခံစားတော့ဘူးအထင်းကြံခံစားနေတယ်အထင်းကြံခံစားတယ်နေတာပြီဝမခံစားတော့တဲ့ခါကြတော့လူရဲ့ချစ်မခံတဲ့ခါကြတော့ရိုင်းလာတာဖြစ်တယ်အမွေမရတဲ့ခါမှာအမွေလူချင်တော့ကဘာကြီးကို IS နိုင်ငံတီထောင်ဖို့အခု strike အင်္ဂလိပ်လိုဆိုတော့ strike လုပ်နေတာဖြစ်တဲ့သူကဘာကြောင့်လဲအမွေမရလို့ဖြစ်တယ်ဘာကြောင့်လဲကျွန်မရဲ့တားဖြစ်တဲ့ကြောင့်မလို့အမွေမရလို့ဖြစ်တယ်ရှင်နဲ့ဖခင်ရဲ့ကြီးဆိုတော့ချီးမွမ်းပါငါတို့ဒီကျွန်မနဲ့ရတဲ့တားမဟုတ်တော့ဘဲနဲ့ဟာလေလုယာအိုးဟာလေလုယာခရစ်တော်ကိုလက်ခံတော်သူဖခင်သခင်တားမဖြစ်တော့ခွင့်ပေးတယ်တားမေဒီကအမွေခံဖြစ်တယ်ခရစ်တော်နဲ့သူအမွေခံအမွေ second ဖြစ်ခွင့်ပေးတဲ့အခါကျတော့ငါတို့မှာယုံခံစရာမလိုတော့ဘူးမိတ်ဆွေကျူစာနေစမလို့တော့ဘူးငါတို့ဖခင်ပေးထားတဲ့အမွေယေရှုခရစ်အဖြစ်ရပြီးသားဖြစ်တယ်လက်ခုပ်တည်းလို့ဖခင်ရှင်နာမတော်ချီးမွမ်းကြအောင်ဟာလေလုယာဂျင်းနေ ISIS ကဘာကိုမြဲတဲ့ဒုက္ခပင်ဘာကြောင့်လဲနေရလို့ချင်းတယ်အမွေလို့ချင်းနေတယ်မိတ်ဆွေယေရှုတော်အဖြစ်ကျွန်တော်က strive လုပ်နေစမလို့တော့ဘယ်နဲ့ယေရှုတော်အဖြစ်ဖခင်ရှင်ကညှဥ်စလန်လို့တယ်ဖခင်ယေရှုတော်ပို့ချီးမွမ်းပါအာမင်အလုံးမလုံးရင်လည်းချမင်းစားရတယ်မလားအလုံးမလုံးရင်လည်းအိမ်မှာနေရတယ်မဟုတ်ဘူးလားအလုံးမလုံးရင်လည်းပဲစေးသွားလို့ရတယ်မဟုတ်ဘူးလားအလုံးမလုံးရင်လည်းပဲချောင်းတက်လို့ရတယ်မဟုတ်ဘူးလားခမရလို့လောက်ကောင်းမြတ်တဲ့လူဘယ်မှာရှိတော့မလဲခမရလို့မှဂျေဆုတော့မချင်းမွန်းဆိုဘသူချင်းမွန်းမှလဲဒီနေ့နေ့ဆူလိုက်အောင်မယ်ဂျေဆုတော့ချင်းမွန်းပါဂျေဆုတော့ချင်းမွန်းပါဘုရားရှင်တင့်ကိုအမွေပေးပြီးသားဖြစ်တယ်ဒီချက်မြင့်မြတ်တော့ကောင်းငင်မှလည်းအမွေပေးအောင်မှာဖြစ်တဲ့ဘုရားရှင်ကဘလောက်ကောင်းတဲ့ဘုရားရှင်အားရပိုင်ရှင်အားရပိုင်ဆိုင်တော်သူကိုမိတ်ဆွေမချီးမွမ်းမို့ဆိုရင်ဘာလို့မှလဲတားကဖနှက်ပြန်ညသွားပြီဘာကိုပြတာလဲမင်းငါ့ကျွန်းမဟုတ်ဘူးငါတားဖြစ်တဲ့သူကြောင့်မလို့မင်းဖနှက်စီဖနှက်စီခိုင်းတာဖြစ်တယ်ဘုရားရှင်နဲ့မအတိုင်ပုံကြည့်ပါစေအဝတ်စားဘာကိုပုံဆောင်လဲဘာအပုံဆောင်လဲ။ဝပြန်ဝခိုင်းလိုက်တယ်။ချစ်တာကိုပုံဆောင်တယ်။ယောသကိုသူ့အဖေကချစ်တဲ့အတွက်ကြောင့်မလို့ထူးဆန်းတော့ဝကိုပေးတာဖြစ်တယ်။သူနည်းသူစွာမင်းကိုငါချစ်ထုံးပဲ။ဝနဲ့ပြန်ချုံလိုက်တာဖြစ်တယ်။လက်စွပ်ဘာပုံဆောင်လဲ။ authority ငါသားအိမ်မှာရှိရှိသမျှအမွေတွေမင်းပြန်ပိုင်ဆိုင်ခွင့်ရတယ်။မင်းအသုံးပြုခွင့်ရတယ်။လက်စွပ်ပြန်ပေးတည်နေသူမိတ်ဆွေဒီနေ့မိတ်ဆွေတွေနဲ့ပိုင်ရှင်စီပါကင်စီပြန်ရောက်သွားတဲ့အခါမှာနှစ်ကိုနေရာတိုင်းပြန်ညတဲ့တားငယ်ကနှစ်ကိုနေရာတိုင်းပြန်ညတာဖြစ်တယ်ဒီနေ့လည်းပဲကျွန်တော်တို့ဝေးနေတာကြပြီပိုင်ရှင်နဲ့ကိုဘောအကိုကိုယုံကနေတာကြပြီဒီနေ့ပိုင်ရှင်တည်ဟူသော
ဖခင်ကြီးကငါတို့ကိုစောင်းမြောင်းနေတယ်ပြန်လန်းခဲ့ပါချစ်မိတ်ဆွေတရားတော်ကိုစင်ချင်အောင်မိတ်ရင်နဲ့ထာတော်ဝန်ကြဆုခခဲမှုနဲ့ပူပါမှုများသည်အကြီးပျော်သွားလိမ့်မယ်ခရစ်တော်အောင်ချစ်၌ကောင်းချီးများသွန်လောင်မှုလိမ့်မယ်ပြန်လန်းခဲ့ပါချစ်မိတ်ဆွေတရားတော်ကိုစင်ချင်အောင်မိတ်ရင်နဲ့ထာတော်ဝန်ကြဆုခခဲမှုနဲ့ပူပါမှုများသည်အကြီးပျော်သွားလိမ့်မယ်ခရစ်တော်အောင်ချစ်၌ကောင်းချီးများသွန်လောင်မှုလိမ့်မယ်အာမင်ပြန်လန်းခဲ့ပါမိတ်ဆွေတခင်စီကိုအာမင်ဒီနေ့ညနေတခြင်းတပုတ်သီဆိုရအောင်ဖယားရှင်ကတင့်ကိုပိုင်ဆိုင်တဲ့အတွက်ကြောင့်မလို့ပိုင်ရှင်ပြောင်းလိုက်ထွေခမရဘဘတကယ်ထူချလာမှာဖြစ်တယ်တကယ်ထူချလာမှာဖြစ်တယ်ခမရကိုဘသူပိုင်တယ်လဲဆိုတာဖို့ရေးကြည့်တယ်ခမရဘသူလဲဆိုတာထက်ခမရကိုဘသူပိုင်တယ်လဲဆိုတာဖို့ရေးကြည့်တယ်ခမရဘယ်မှာနေတယ်လဲဆိုတာထက်ဘသူနဲ့တူနေတယ်လဲဆိုတာဖို့ရေးကြည့်တာဖြစ်ပါတယ်။တားငယ်ကဖခင်စီပြန်ရောက်တဲ့သွားတဲ့အခါမှာနှကိုနေရပြန်ညတကယ်တော့ဘုရားရှင်ကကျွန်တော်တို့ကိုနှကိုနေရပြန်ထားခြင်းတယ်။ဘုရားရှင်ဒီနေ့ကောင်းကြီးပေးမှာဖြစ်တဲ့ကြောင့်မလို့တခြင်းတဲ့ဘုတ်လေးတည်ဆိုရအောင် Praise Worship လာပြီးတော့မှကျွန်တော်ဘုရားသခင်စီကိုတူဝန်ချင်းကရအောင်ကျွန်တော်ဆုတောင်းပေးမယ်။တင်ညကျွန်တော်လည်းဆုတောင်းတယ်။ဘုရားရှင် Samson ကနောက်ဆုံးတော့ခွန်အားကိုတောင်းပြီးတော့မှတေခါနီးမှာလူအများကြီးကိုပူတတ်နိုင်တဲ့ကဲ့သို့ဘုရားရှင်ကျွန်တော်တရားဟောတဲ့ညနောက်ဆုံးညဖြစ်တဲ့အတွက်ကြောင့်မလို့ဘုရားရှင်မုန်းပြပါလို့ကျွန်တော်ဆုတောင်းတယ်ဒီနေ့ညနဲ့ဘုရားရှင်တကောကောင်းကြည့်ပေးနေပြီယုံကြည်ပါ Praise worship တခြင်းသိဆိုပြီးတော့နောက်ပိုင်းမှာကိုယ့်ရဲ့တတ်တာဒီဘုရားရှင်ဆုတောင်းစကအနားညအောင်